Hello, အပတ်စဉ်တက်ဆက်နေကြဖြစ်တဲ့ Maybelline New York ရဲ့ Makeup Masterclass အစီအစဉ်လေးကိုကြည့်ရမယ့်ချိန်ရောက်လာပါပြီ။အဲ့တော့ပြီးခဲ့တဲ့အပတ်မှာဆိုလို့ရှင်တော့ကွမ်းကမတ်ဝင်းမင်းသားနဲ့တူတူ New York Urban Gel Makeup လို့လို့ပြင်ပြပေးဒီနေ့ကတော့ကြည့်ရောက်လာပြီပေါ့နော်။ဒီနေ့ကြီးကိုကြတော့ကွမ်းကအခုရာသီဥတုကအေးအေးလေးဆိုတော့အခုရာသီဥတုနဲ့ live ဖတ်တဲ့ Winter Glow Makeup လို့လို့ပြင်ပြမှာဖြစ်ပါတယ်။ဟုတ်ညောဆိုရင်ငါကိုဆိုရင် makeup အရင်မလင်းဘူးဒါပေမဲ့လိမ့်နေဆိုရင်လည်းကိုယ့်ကိုလိမ့်တဲ့ခါဆိုပေါ်ပါလေးပဲလိမ့်တယ်ညောကအသားရည်နဲ့အစီပြင်းနေပြီးအဲ့လိုနေပူတဲ့ရည်နဲ့လျှောက်သွားတဲ့ချွေးလက်ထွက်တဲ့ဆိုတော့အဲ့ဒါကိုထိန်းနိုင်တဲ့ fit me matte and poreless ကိုလည်းတုံးနေကြပုံမှန်အဲ့ဒါတုံးတာလားဟုတ်ဟုတ်ဆိုတော့ဒီနေ့ကျတော့နည်းနည်း glow မယ်ထင်တယ်အဲ့လိုမျိုး do fit me dewy and smooth အဲ့လိုလုပ်မယ်ဆိုတော့နည်းနည်းထူးဆန်းတယ်ပေါ့အဲ့ဟာလေးပါလေးဖန်တီးမယ်ပုံမှန်ဟုတ်အဲ့လိုမျိုးအဲ့ဒီနေ့မှာကွမ်းကဂျီနဲ့ပထမဆုံးစပြီးတော့စုံရအဲ့ပထမဆုံးစုံတဲ့နေ့မှာမိတ်ကပ်တွေစလင်းရမှာပေါ့နော်အဲ့တော့အရင်တော့ပြောစရာကောင်းတယ်ပေါ့နော်အဲ့တော့ခုနကကြည်ပြောသားသူတွေပဲ fit me ရကွမ်းတို့ foundation က2မျိုးရှိရပေါ့နော်အရင်တော့ကကျတော့တော်တော်များသိတာကကျတော့ fit me ရဲ့ matte and poreless ကိုပဲသိတာများတယ်အဲ့တော့ဒီနေ့မှာတော့ကွမ်းကအခုရာသီဥတုလေးရတဲ့အေးတယ်ဆိုရာသီဥတုအေးလို့ရှင်ကြည်အသား6လားဟုတ်6တယ်နော်ကွမ်းဆိုလို့ရှင်ဒီနှာခေါင်းနှားတွိုက်တွေအသားတွေအရင်6တာအဲ့တော့အခုရာသီဥတုနေလည်းလိုက်တယ်အခု fit me ရဲ့ dewy smooth ပေါ့เนาะ dewy smooth foundation ကကြတော့ကျွန်တော်matte and poreless နဲ့မတူတဲ့နောက်တစ်မျိုးပေါ့เนาะသူကကြတော့မျက်နှာမှာလိမ့်လိုက်လို့ရှင်မျက်နှာလေးရဆူဆူအေးအေးလေးဖြစ်တယ်အသား6တဲ့သူတွေ normal to dry skin ပေါ့เนาะပုံမှန်အသားအရာနေမှာအသား6တဲ့သူတွေအတွက်ဆိုလို့ရှင်သူကအရန်ကိုအဆင်ပြေဟုတ်အဲ့တော့ကွမ်းဒီနေ့ winter glow လေးလိမ့်မယ်ဆိုတော့ဘယ်လိုမျိုးပုံစံမျိုးလေးလိမ့်မယ်လို့ကြည့်ထင်လဲညောထင်တာညောငကိုပုံစံဆိုရင်ကတခါမှအဲ့လို highlighter လည်းမသုံးအဲ့လိုမ glow ချင်တယ်မိမဆန်တာမကြိုက်ဘူးဒီနေ့ကနည်းနည်းဝင်းနေမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရုပ်တွေ့လို့ရှိရင်နည်းနည်းဟို dramatic ဖြစ်တဲ့ look တွေကပို့ပြီးတော့များတယ်တိတ်ပြီးတော့လို့နုနုရရလေးကွန်းတိတ်ပြီးတော့မတွေ့ရဒီနေ့တော့ကွန်းနည်းနည်းပုံစံပြောင်းပြီးတော့နုနုရရလေးလိမ့်မှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်မလင်းခင်တော့ promotion အကြောင်းလေးပြောမှထင်တယ်နော်အဲ့တော့ကွန်းကအရင်ဆုံး promotion မှာဘယ်ပစ္စည်းတွေပါလဲဆိုတာကိုပြောပြပေးမယ်ပေါ့နော်အဲ့တော့ဒီနေ့ဘယ်နေ့လဲ19ရက်နေ့နော်အဲ့တော့ဒီနေ့19ရက်နေ့ကနေစပြီးတော့31ရက်နေ့အထိ31ရက်နေ့အထိမှာဘယ်ပစ္စည်းတွေကိုကျွန်တော် discount ပေးမလဲ promotion ပေးမလဲဆိုတော့ပထမတစ်ခုကကြတော့ fit me ရဲ့ဒီ dewy smooth foundation ကိုအခုကြီးကိုလိမ့်ပြမယ် dewy smooth foundation လေးပေါ့နော်အဲ့တော့ဒီ foundation လေးပါမယ်ပြီးတော့နောက်တစ်ခုကကြတော့ fit me two way cake two way cake နော်အဲ့တော့ fit me ရဲ့ two way cake ပါမယ်အဲ့တော့ဒီနှစ်ခုကိုတစ်ခုကိုဘယ်လိုပြောမလဲတစ်ခုကို 20% ပေါ့နော်ဒီ dewy smooth foundation လေးနဲ့powder foundation လေးနဲ့ကိုကျွန်တော် 20% discount ရမှာအဲ့တော့ဈေးတွေကဘယ်လိုကောင်းမလဲပြပြပေးပါဦး။ဟုတ် fit me foundation ဒီ dewy smooth ကပထမက16,200ရှိတာကို 20% short လိုက်တော့ 12,960 ပဲရှိတယ်။ဟုတ်အဲ့ဆို4,000ကျော်တော့မှတက်တာသွားတယ်နော်။ Okay အဲ့တော့ဒီဟာလေးရအောင်ဒီ powder fit me powder two way cake ကကြတော့16,800ကနေ20ရာခိုင်နှုန်း short လိုက်တော့ 13,440 ပဲရှိတယ်။အော်အဲ့ဆိုလို့ရှင်တော်တော်လေးကိုဈေးတန်တယ်လို့ပြောလို့ရတယ်เนาะအဲ့တော့ကျွန်တော်အခုလိုမျိုးစောင်းနှွှဲလေးရာသီဥတုအေးအေးလေးမှာဒီလိုမျိုးမျက်နှာကို glow စေမဲ့ foundation လေးလဲသုံးရမယ်ဈေးတန်တယ်လဲရမယ်ဆိုတော့အရန်ကိုမိုက်တယ်အဲ့တော့နောက်တစ်ခုရှိသေးရယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အားလုံးသိမဲ့ Maybelline ရဲ့နာမည်ကြီးပေါ့เนาะ Superstay ရဲ့ matte ink ပါနှခန်းနေအဒီနှခန်းနေရလဲ promotion လေးရှိရယ်သူကကြတော့ဘယ်လိုမျိုးလေးလဲပြောပြပါအောင်နှစ်ခုဝယ်ရင်30ရာခိုင်နှုန်း short ပေးရနှစ်ခုဝယ်လို့ရှိရင်သူက 30% short မှာအဲ့တော့ဈေးကသူကတစ်ခုဝယ်ရင် 13,800 ရှိတယ်ချောင်း 13,800 ဒါမဲ့နှစ်ချောင်းဝယ်ရင်မူရင်းဈေးက 18,600 အဲ့ဟာမှာ30ရာခိုင်နှုန်းထပ် short လိုက်တော့ 19,320 ဟုတ်အဲ့လိုမျိုးတော့တောင်းနီးပါလောက်ကိုတက်တာပါနော်ဆရာတခုဝယ်မဲ့စားလေး2ရောင်လဲရမယ်2ရောင်ဆိုရင်3ရောင်ရမယ်ပေါ့တကယ်လည်းပါဆိုရောလို့လဲရတယ်တချောင်းဝယ်ရင်13,800မှာနှစ်ချောင်းဝယ်ရင်19,320ဆိုတော့9,000ကျော်လောက်ပဲတက်သွားတယ်နောက်တစ်ခုရတာကွာအဲ့တော့ကျွန်တော်နှစ်ချောင်းရှိလို့ရှင်ကြာလှလှလေးလဲဆိုလို့ရဟုတ်တယ်ခုနကပြော3ရောင်ရတယ်ရောလို့လဲရတယ်အဲ့တော့ okay ဒါဆိုလို့ရှင်တော့ကျွန်တော်ဆက်ပြီးတော့လိမ့်လိုက်မယ်ပေါ့နော်အဲ့တော့အိုးခဏလေးနော်ဟိုဟာ promotion ကဒီ square ကနေ30 30နှစ်ထိပဲရမှာအဲ့အဲ့ dotter မှာညီမတို့ဒီ link နှစ်ခုချပေးထားရှင် link နှစ်ခုမှာတစ်ခုကကြတော့ www.lastsource.com.mm အဲ့ဟာကြ Maybelline ရဲ့ official website ပေါ့အဲ့မှာကြ account နဲ့အဲ့လိုမျိုး sign up လုပ်ပြီးတော့ဝယ်လို့ရတယ်အဲ့မှာကြတော့ပထမ sign up လုပ်တဲ့25ယောက်ကိုဟို Maybelline က giveaway ထပ်ပေးစရာရှိရဒါပေမဲ့တကယ်လို့အဲ့ဟာကိုရှုပ်တယ်အဲ့လို account နဲ့မလုပ်ချင်ဘူးဘာညာအဲ့လိုမျိုးဆိုရင်လည်း page ရဲ့ link ကိုလည်းချပေးထားတယ်အဲ့မှာလည်းထပ်မလို့ရတယ်ဒီ live sale sorry special sale ကဟုတ်တယ်ဆိုလို့ရှိရင် Maybelline New York အောက်မှာ link ချပေးထားမှာပေါ့နော်ဟုတ်နှစ်ခုရှိတယ်တစ်ခုကတော့20ပထမဦးဆုံး25ယောက်ကို special giveaway ရှိတယ်ဒါပေမဲ့ဟိုဘက်ကကြတော့အရင်ရှုပ်တယ်ထင်တော့ကိုယ့်ကို page မှာ order လုပ်လို့ရတယ်အဲ့ဟာကြတော့ giveaway တော့မပါဘူးပေါ့ဟုတ်
โอเคตัวออนไลน์ตักเนี่ยเนี่ยนี่เว้ยโปรโมชั่นชาเนาะโอเคเออคุณน้ออคุปิซีโอดิสคาวน์เนี่ยโหลจินเนโซลูชั่นเนาะคุณน่ะอาจิပြောได้ลิงก์นี้เนี่ยဝင်ပြီးတော့ออนไลน์อ่ะနေပြီးတော့တနေရာထဲမှာပဲရမှာเนาะโอเคဒါဆိုလို့ရှင်เนาะคุณน้อစလိုက်မယ်เนาะအဲ့တော့ကွမ်းကဒီနေ့အယောက်3ယောက်တော့ထုတ်ထားရဲကွာဒီလား230ရဲ135ရဲ225ရဲအဲ့တော့ဘယ်ယောက်လေးနဲ့ပို့ပြီးဂျင်းနဲ့လိုက်မယ်တော့မသိဘူးคุณน้อစမ်းကြည့်ရအောင်ရင်းအောင်เนาะအဲ့တော့သူကပုံမှန်ဆိုလို့ရှင်တော့ကျွန်တော်အသားဖြူတဲ့သူဆိုလို့ရှင်တော့100ကျော်100ကျော်သားဒီမှာ135ဆိုလို့ရှင်100ကျော်ပေါ့နော်အဲ့တော့အသားဖြူတဲ့သူဆိုလို့ရှင်တော့100ကျော်သုံးရမယ်ကြီးရတော့ကွာနည်းနည်းအသားလက်တဲ့ထဲမှာပါတယ်နော်အသားဖြူအသားလက်တဲ့ထဲမှာပါတယ်အသားလက်တဲ့ထဲမှာဆိုလို့ရှင်တော့200ကျော်သုံးရမယ်ဒါကလို့အသားညိုတဲ့သူကြီးဆိုလို့ရှင်တော့300ကျော်သုံးရမယ်โอเคအဲ့တော့ကွာ135လေးနဲ့အရင်စမ်းကြည့်မယ်makeup ဆန်းရင်ဘယ်နောက်ဆန်း makeup ဆန်းရင်လို့ရှင်တော့ကျွန်တော်ကအမြဲတမ်းတော့ဒီမေးရိုးလေးကိုဆန်းတာများတယ်တချို့ကျတော့လည်းလေဘင်းမှာဆန်းတယ်ဒါပေမဲ့ကျွန်တော်မေးရိုးမှာဆန်းတာပိုသဘောကျတယ်အဲတော့ဒီဘက်မှာဆန်းပြလိုက်မယ်နော်အရင်ဦးဆုံးဒါလေးက135 135အဲတော့135ဆိုရင်ကြည့်ရကြည့်ရနဲ့ကြည့်အသားနဲ့မကိုက်ဘူးဆိုတော့ကျွန်တော်မြင်နေရပါဆိုတော့ဒီဟာအရင်ဖြူနေတာပေါ့နော်โอเคပြီးတော့နောက်တစ်ယောက်နောက်တစ်ယောက်ကိုကွမ်းက230လေးဆန်းကြည့်မယ်ဒါလေးက230230เนี่ยกว่าดีเว้ยโอเคเออมันเจ็ดแน่ติรอบถัดเตียงทัดซ้ําออกมั้ยเออรอบถัดเตียงโกกวางก็235กูซ้ําจิมั้ยเออ235ซ้ําจิมั้ยดีมาส่วนเนาะกวางแท้เลย230อ่ะกว่าดีเว้ยเนาะเอออกลงเนี่ยด้วยอย่างใดฟาวเดชั่นဝယ်တဲ့အခါ foundation ကိုကိုယ့်မျက်နှာမှာလိမ့်တဲ့အခါကျလို့ရှင်တကယ်ကိုမှန်တဲ့အရာကိုရွေးချယ်ဖို့အရင်ကိုရေးချည်ရဲအဲ့တော့ဒီမှာဆိုလို့ရှင်ကြည့်လိုက်တာနဲ့ကိုယ်တို့သိတာရဲဒီအလဲရအရာကလုံးဝကွက်တီပဲ230နဲ့235နဲ့အရင်ကြီးမကွာဘူးဆိုရင်လည်းကွမ်းအခုကြည့်ရသလောက်က230နဲ့ကွက်တီပဲဆိုကွမ်းအခုကြည့်ကိုဒီ two way foundation နဲ့ကနေမှ230လေးလိမ့်ပါမယ် okay ဒီ foundation อ่ะအဲ့လိုရေတက်လည်းဖြည့်ရဟုတ်တယ် तू อ่ะလေဟိုဘယ်လိုပြောမလဲရာသီဥတုကအခုကအရန်အေးတယ်အေးတော့အသားတွေကချောက်တယ်အသားတွေကချောက်တော့ तू อ่ะဒီထဲမှာကျတော့ vitamin C ပါတယ်ပြီးလို့ရှိရင်မျက်နှာကို hydration ဖြစ်စေတဲ့ essence တွေလည်းပါတယ်အဲ့တော့ကိုယ်နဲ့မျက်နှာမှာလိမ့်လိုက်တဲ့ခါကျလို့ရှိရင်ဟိုဆူဆူဟိုဘယ်လိုပြောမလဲထူထူချောက်ချောက်ကြီးဖြစ်မနေတော့ဘဲနဲ့တကယ်ကိုဆူဆူလေးနဲ့အေးအေးလေးဖြစ်နေမှာပေါ့နော်အဲ့လိုမျိုးအေးတော့ကျွန်တော် foundation အဲ့ဒီနေ့ foundation ဒါလေးဖြတ်လာအောင်မယ်အဲ့တော့ဒီနေ့ foundation ကိုကွမ်းကတအားအထူကြီးမဟုတ်ပဲနဲ့ဟိုပေါ့ပေါ့ပပါလေးနဲ့လှနေအောင်လို့လိမ့်မှာပေါ့နော်အဲတော့ foundation လေးအရင်လိမ့်မယ်ကိုယ်အမြဲပြောခဲ့တယ်လို့ပဲပေါ့နော် foundation လိမ့်တဲ့အခါကျလို့ရှင်မျက်နှာရဲ့နေရာအကုန်လုံးနှံ့အောင်လို့နည်းနည်းချင်းစီလိမ့်ပေးရမယ်ပေါ့နော်အဲတော့တလက်စားတဲ့ဒီ foundation လေးကိုဝယ်လို့ရှင် 20% off ကလည်းရမှာအခုဒီနေ့ပေါ့နော်ဒီဇင်ဘာလ19ရက်နေ့ကစပြီးဒီဇင်ဘာလ31အထိနော်31အထိဝယ်လို့ရှင်ကျွန်တော် 20% discount နဲ့ရမှာဆိုရန်တန်တယ်အဲ့တော့အခုကြည့်နေတဲ့သူတွေကမှလည်း foundation ကုန်နေပြီဒါမှမဟုတ်ဒီ sound တွေမှာဒီလိုမျိုး glow look လေးရအောင်လင်းချင်တယ်ဆိုလို့ရှင်တော့ဒီ fit me ရဲ့ dewy skin foundation လေးကိုအမြဲတမ်းပြုတော့ကိုယ်ကဒီကနေပြောချင်ပါတယ်ပြီးတော့ညွားတို့ဒီ product အကြောင်းပြောတဲ့ဟာတွေကိုလေသေချာနားထောင်ပေးကြပါအဲ့လိုဘာဖြစ်လဲဆိုတော့အဆုံးမှာကို question and answer လိုမျိုးဟာလေးလုပ်မယ်အဲ့မှာအဖြေမှန်တဲ့ညီမတို့ product အကြောင်းမေးမှာပေါ့နော်အဲ့ဟာအဖြေမှန်တဲ့လူတွေကို Maybelline က giveaway ပေးမဲ့အစီအစဉ်ရှိရဲ့ရှိရဲ့ဟုတ်တယ်ဆိုတော့အခုတည်းက view site ပြီးနားထောင်ဟုတ်တယ်ကျွန်တော်အခုပြောသွားတဲ့ product တွေကိုတခြားမှတ်ထားပေါ့လို့ရှိရင်3ယောက်တောင်ပေးပါနော်ဟုတ်မေးခွန်း3ခုမေးမှာမေးခွန်း3ခုမေးမှာဟုတ်တယ်မြန်မြန်ဖြေနိုင်တဲ့သူကမှန်တဲ့လူတိုင်းကတော့မဟုတ်ပထမဦးဆုံးလားအမြန်ဖြေနိုင်တဲ့သူပေါ့မြန်ဖြေနိုင်တဲ့အမြန်ဆုံးပထမဦးဆုံးမှန်တဲ့ဟာဟုတ်တယ် Maybelline giveaway ရမယ်အဲ့တော့ပညာရည်လည်းရမယ်လက်ဆောင်လည်းရမယ်တကြီးရင်တော့ဟောကွမ်းရဲ့ဒီ master class လေးကိုကြည့်ဘူးလားဟုတ်ဟိုညကဟိုအပတ်တိုင်းတော့မဟုတ်ပါတော့မှကြည့်ဘူးပဲအဲ့ဟာကိုဗာပြောချင်တယ်ဆိုတော့ဟို ngo tutorial လေးသိရမှာဆိုရင်သူကတကယ်တော့နောက်ဆုံး look ကိုပဲပြချင်တာဟုတ်တယ်ဟုတ်တယ်ညံတယ်ဟိုညံတယ်ဟုတ်တယ်လုံးဝတော့မပြဘူးဒီလိုမျိုးဟန်မဲပြပြီးတော့နောက်ဆုံး final look ကိုပြတာဆိုတော့ master class ဆိုရင်အဲ့လိုရှင်းလဲရှင်းပြရဲ step by step အဲ့လိုနည်းနည်း tips and tricks တွေပါတယ်ပါတယ်ပေါ့နော်ဟုတ်တယ်ဟုတ်ဆိုတော့အဲ့ဟာပိုကောင်းမှန်တယ်အခုလိုမျိုးအချိန်မှာအဲ့လိုအပြင်မှာသွားတက်ဖို့ကလည်းအလုပ်ရှုပ်တယ်ထွက်လည်းမထွက်သင့်ဘူးဆိုကွာကိုဖုန်းလေးထဲမှာကြည့်လိုက်အဆင်ပြေဟုတ်တယ်ဟုတ်တယ်ကွမ်းလေးဆက်ဆချင်းတော့ကလေဒီ Maybelline ကနေပြောကွမ်းရေ master class လောက်အောင်ဆိုပြီးလာပြောနေချင်တော့ကွမ်းစိတ်ပူတာဟဲစိတ်ဝင်စားရတဲ့သူရှိပါမလားဘာလို့ဆိုတော့
အခုအချိန်ကအကုန်လုံးယောဂိုင်နဲ့စိတ်ညစ်နေကြတော့ဒီမိကလေးနာစိတ်ဝင်စားလို့ဆိုတော့အရန်စိတ်ပဲမြေတကယ်တမ်းကျတော့သူတို့အကုန်လုံးကအရန်စိတ်ဝင်စားတယ်ပြီးတော့ like ပြီး link ကြတယ်ကွာဆိုလို့ချင်း page မှာအများနဲ့သူတို့ link ပြတဲ့ပုံလေးအများနဲ့ပို့တယ်ဆိုတော့ကိုယ်လည်းဝမ်းသာတာပေါ့ပို့ပြီးတော့ဟိုခံတဲ့ product တွေကိုကိုယ်စိတ်ဝင်စားတယ်ကြားလိုက်တယ်ဟုတ်တယ်အဲဆိုလို့ master like ဟိုလိုရလိုက်တရားလိုရလိုက်နဲ့ဟိုဆိုတော့ဟုတ်တယ်နောက်ပိုင်းညီမတို့သုံးမဲ့ဒီ lipstick တို့ပါလို့ဆိုရင်လည်းအဲ့လိုအကြာကြီးဟုတ်တယ်အဲ့လို liner ဆိုရင်လည်းခံတဲ့ဒါဆိုအဲ့လိုနေပူထဲမှာအချွေးထွက်နေတယ်လေမျက်စိက smudge မဖြစ်စေချင်ဘူးဟုတ်တယ်ဟုတ်တယ်အမဲအကိုအမဲကွင်းကြီးဖြစ်သွားတယ်နော်နေပူတဲ့ခါကျလို့ရှင်ချွေးထွက်ပြီးတော့quantity foundation လေးရဲ့အားသာချက်လေးတခုပြောပြခြင်းသေးအဲ့ဒါဘာလဲသူကဒီမှာကြည့်ကြည့် SPF 23ပါတယ်အဲ့တော့ SPF ပါတယ်ဆိုတဲ့ခါကျအခုကစောင်းရည်တို့သာပြောပေးမယ်ပြင်မှာပူတာတော့ပူနေရပဲကွာသိလားအဲ့တော့ကျွန်တော်ဒီ foundation မှာလည်း SPF ပါပြီးသားဆိုတော့ကျွန်တော်နေလောင်တယ်လည်းတစ်ခါတည်းကာဝယ်ပြီးသားဖြစ်သွားမယ်။တချို့ကျတော့ sunscreen လည်းရတာအရင်ပြင်းတယ်ကွာဆိုလည်း sunscreen လည်းရအရင်ပြင်းတယ်ဆိုတော့เนาะအဲ့တော့ foundation နဲ့မှာတစ်ခါတည်းပါပြီးသားဆိုတော့အရင်ကိုအဆင်ပြေတယ်။ပြီးရင်ကြာရှည်လည်းခံတယ်။ဟုတ်တယ်။ပြီးတော့ long wear ဖြစ်တာပေါ့เนาะပြီးတော့အခုကကြာအမြဲတမ်း mask တွေတတ်ရတယ်ခုနကြီးပြောသလိုပဲ mask တွေတတ်ရတယ်အဲ့တော့အဲ့ mask တွေအောက်ကနေပြီးတော့ချွေးရထွက်တဲ့အခါကျတော့ကျွန်တော်အမြဲတမ်း makeup တွေဒီနားတစ်ဝက်ပဲကွက်နေတာအပေါ်မှာတော့ makeup တွေရှိတယ်အဲ့လိုအဲ့လိုမျိုးပဲမဖြစ်ရဘူး။ပြီးတော့ဆိုအရင် touch up လုပ်ဖို့ပြင်တာလေဆိုတော့ဒီမျိုးအမဟို long lasting makeup တွေဆိုရင်ကိုအဆင်ပြေရနော်ပြင်းတော့အဲ့တော့ကျွန်တော်မျက်နှာမှာ foundation လိမ့်ပြီးသွားပြီဆိုလို့ရှင်လဲဒီလေပင်တစ်ခုလုံးတော့မဟုတ်မယ်လေပင်နားလေးပေါ့နော်ကျွန်တော်အယောင်လေး balance ဖြစ်သွားအောင်လို့ထပ်ပြီးရောနည်းနည်းထပ်လိမ့်ပြီးမယ်အဲ့ဒါဆိုလို့ရှင်နော်ဟိုအရင်ကြီးလေပင်နဲ့မျက်နှာနဲ့ကွာနေတဲ့မျိုးမဖြစ်တော့ဘူးပေါ့နော်မျက်နှာမှာအရင်ကြီးထူတယ်လို့မခံဘူးခံစားရအောင်နော်ဘလို့နေလဲနေရပေါ့ပေါ့ပါရှိလားဟုတ်အဲ့လိုအသက်ရှူရရတယ်ဟုတ်တယ်ကွန်းကြီးရတဲ့လောက်လဲလေးဟိုနည်းနည်းပျောင်ပျောင်လေးဖြစ်ပြီးဆူဆူလေးဖြစ်နေအရင်ကြီးလေးဟို matte မဖြစ်ဘူးနော်ပြီးညောကကိုယ်ကိုမတွေ့ရဘူးအခုဆိုတော့ပြီးမှမယ်ကိုကိုကြည့်ပြီးရမယ်ဘာရုပ်ထုတ်ပါလဲပေါ့ကွန်းကြီးရတဲ့လောက်ကတော့အခုအားဆူဆူလေးဖြစ်နေရပါတော့နော်โอเคတော့အခု foundation လေးပြီးသွားပြီဆိုတော့ကျွန်တော် concealer လေးတုံးရအောင်ဆောပုံမှန်ကြီးက concealer တုံးလားတချို့ခါရယ်ဆိုရင်ညောကအဲ့လို break out ဖြစ်တယ်အဲ့လိုမျိုးဟို watch chain တွေပါထွက်လာပါဆိုစေးရင်နဲ့ထင်းရင်အဲ့လိုခါရယ်ထွက်လာတယ်အဲ့လိုဟိုပြပြီးတဲ့နေရာအဲ့လိုကြိုင်းနေရရင်လည်းချွေးလောင်မျိုးအဲ့လိုမျိုး break out ဖြစ်တဲ့အချိန်ဆိုရင်တော့လုံးဝတော့တော့ပါနော်โอเคအဲ့လိုတော့ပြင်းလို့တော့ဒီနေ့တော့နည်းနည်းလေးတုံးပေးမယ်နော်အဲ့တော့အခုကကွန်းတုံးမဲ့ဟာ Maybelline ရဲ့ Fit Me Concealer လေးတုံးမဲ့ပေါ့လေကြည့်ပါဦးနော်အဲ့တော့ Concealer တုံးတဲ့နေရာမှာကျွန်တော်မျက်ကွင်းညိုတဲ့နေရာမျိုးလေးတွေမျက်နှာချိုက်နေဆိုရင်ထင်းတဲ့နေရာမျိုးလေးတွေကိုမျက်မျက်တုံးပေးရမယ်ပေါ့နော်အဲ့တော့ကွန်းဟာအခုမျက်လုံးအောက်လေးကိုတုံးမယ်အဲ့တော့တော်တော်များများမေးခွန်းမေးစရာရှိလိမ့်မယ်ပေါ့နော်အဲ့တော့ Concealer ကဘလို့နေရာတွေမှာတုံးရတာလဲပြီးတော့ဘာကြောင့်တုံးတာလဲပေါ့နော်အဲ့တော့ဘာကြောင့်တုံးတာလဲဆိုတော့ခုနပြပြပြီးပြီအခုကကြတော့ကျွန်တော်ဘယ်နေရာမှာတုံးလဲဆိုတော့အခုမျက်ကွင်းညိုတော့ဒီမျက်ကွင်းအောက်လေးတွေမှာတုံးမယ်ပြီးတော့ကျွန်တော်မေးစီလေးတွေပို့ပြီးတော့ပေါ်ခြင်းနဲ့တော့ကြမလို့ဒီမေးစီလေးမှာတုံးမယ်ပြီးလို့ရှိရင်ဒီနှခမ်းအပေါ်လေးရေပြီးတော့နှခေါင်းလေးကိုပို့ပြီးတော့တွေ့သွားအောင်လို့ဒီနှခေါင်းလေးမှာဒီနှခေါင်းလေးမှာအဲ့လိုမျိုးလေးတုံးမယ်နော်ပြီးလို့ရှိရင်ဒီနှခေါင်းလေးပါအဲ့တော့ခုနက foundation အရာကိုကြတော့ကျွန်တော်ကမျက်နှာနဲ့တထက်တည်းဖြစ်တဲ့ foundation အရာမျက်နှာအသားအရာနဲ့တထက်တည်းဖြစ်တဲ့အရာကိုရွေးလိုက်တာပေါ့နော်အဲ့တော့အခု concealer ကိုကြတော့ခုနကကွန်းတုံးခဲ့တဲ့ foundation အရာနဲ့နည်းနည်းလေးပို့ပြီးဖြူတယ်တစ်ဆင့်လောက်ဖြူတဲ့အရာလေးကိုတုံးတာပေါ့နော်အဲ့တော့တလက်စာရဲထပ်ပြီးပြောချင်တာကတော့ကျွန်တော်အခု promotion တွေအရင်ချနေရယ် discount တွေလည်းရှိရယ်အဲ့တော့ဒီဒီဇင်ဘာလကတော့ဘယ်လိုဖြစ်တော့ဘယ် brand တော်တော်များများအဲ့လိုမျိုး discount တွေချတယ်ကျွန်တော်ဖိုင်ဒီအချိန်မှာစောင့်ရအောင်နော်ဟုတ်တယ်ချိန်ကန့်သက်ချက်ရှိရော်လေနည်းနည်းလေးနည်းနည်းဝယ်မရမယ်အဲ့ညီမတို့ link နှစ်ခုချပေးရဲထဲမှာအောင်မနည်းနည်းလေးသွား order လုပ်ပေးပါဟုတ်တယ်ပြီးတော့16ရက်နေ့ဒီနေ့ကနေစပြီးတော့31ရက်နေ့ထိဆိုတော့နော်ဟုတ်အဲ့တော့နည်းနည်းဝယ်မကိုရမှာမဟုတ်လို့ရှင်လွတ်သွားရင်နှမျောဖို့ကောင်းတယ်။ဟောဆိုဒီပစ္စည်းလေးရာလည်းတိတ်ပြီးတော့အများနဲ့ဆေးလုံးမချနိုင်ဘူးဆိုတော့လေနော်။ဟုတ်။ဟိုဆေးလုံးမချခင်တည်းကဟိုတက်နိုင်တဲ့ဆေးလေး။ဟုတ်တယ်။အဲ့ဟာမှထပ်ပြီးဟို discount ထပ်ချလိုက်တော့ discount ထပ်ချလိုက်ဆိုတော့ Okay ။အဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်အခုသုံးခဲ့တဲ့ foundation နဲ့ concealer တွေကိုဘယ်လိုပြောမလဲနေရာမရွေ့သွားအောင် set လုပ်လိုက်တဲ့အနေနဲ့ကွမ်းကဒီMaybelline ရဲ့ Fit Me Skin Fit Powder Foundation ကိုသုံးမယ်။အဲ့တော့ဒီမှာ3ရောင်ရှိတယ်။ဒီဟာက310235120ဆိုပြီး3ရောင်ရှိတယ်။ဒီနဲ့ကကွန်းထင်တဲ့235လေးကပို့ပြီးတော့အဆင်ပြေမယ်ထင်တယ်နော်။ Can not ဟို foundation နဲ့ဟိုတူတယ်မလား။ဟုတ်တယ်တူတယ်တူတယ်။ခုနကကွန်းကကွန်းသုံးလိုက်တာ230ဆိုတော့တူနေပါပဲသိမ့်မကွာဘူးပေါ့နော်။ဟုတ်အဲ့တော့ပုံမှန်ဆိုလို့ရှိရင်တော့ဒီ powder foundation ကဒီလိုအများကြီး foundation တွေအများကြီးမလိမ့်ချင်ပုံပေါ်ပါပဲဆိုလို့ရှိရင်တော့ဒီတစ်ခုတွေတောင်းလို့ရတယ်နော်ဒီတစ်ခုတွေတောင်းလို့ရတယ်ဟုတ်သူက two way cake လို့လည်းပြောလို့ရတယ်ဆိုတော့သူကဟို blurring pigments တွေလည်းပါတယ်ဆိုတော့သူကအဲ့လို
ชีบาวชีบาวเตเจราแล้วไม่มีอ่ะโอ้ดีตะคู่เลยต้องให้หนองมาดิอศีบีเนาะสวยป้ามาเนเนอปอกဟုတ်တယ်ဒီနားလေးမှာชีบาวตีလေးရှိဟုတ်တယ်အဲ့တော့ชีบาวရှိလို့ရှင်လဲตัวชีบาวတွေကိုတော့ဖုံးွားมาပေါ့เนาะအဲ့တော့ quantity တွေຕົงလိုက်တဲ့အကြောင်းက2 3 5လေးပေါ့เนาะသူက pure base ဆိုတဲ့အကြောင်းလေးအဲ့တော့အခု foundation ကလည်းလိမ့်တင်းတော့လိမ့်ပြီးသွားပြီဆိုတဲ့ခါကျ quant ထပ်ပြီးတော့အရင် foundation ကိုမထူကျွန်တော်ကွာမထူကျွန်တော်အခု brush လေးနဲ့ပဲလိမ့်မယ်သူမှာကတော့ဒီမှာ puff လေးပါတယ် quant puff နဲ့တော့မလိမ့်တော့ဘူးတကယ်လို့foundation นี่อายไม่เล่นจริงแต่ถ้าเล่นเนี่ยนะဆိုလို့ရှင်တော့ဒီ puff လေးကိုရေလေးစွပ်ပြီးတော့လိမ့်လို့ရှင်မျက်နှာမှာတော့ဆွဲသွားတာကွာအခုတော့ puff နဲ့မလိမ့်တော့ပပလေးပဲလို့ရှင်တော့ quant လေး brush နေနေလိမ့်မယ်เนาะအော် brush လေးနဲ့ခုနက quant လိမ့်ခဲ့တဲ့ concealer လေးတွေ foundation လေးတွေကိုအသားလေး set လုပ်မယ်ဒီကကိုဘကအိမ်မှာရောကိုဘကမိတ်ကလိမ့်ပြလာကိုရန်အရင်တော့ဆိုလိမ့်နေဟိုလုံရင်လိမ့်နေပေါ့အဲ့လိုတွားစရာရှိတာတော့ပေါ့ဆိုလိမ့်နေဒါပေမဲ့အဲ့လိုမျိုးရိုက်ကွေးတွေမှာအရင် heavy မလို့တဲ့အခါဆိုနေနေကိုပေါ့ကိုကလည်းရတယ်ဆက်ဟုတ်ပူကြိုက်တယ်အဲ့လိုသူများလိမ့်မိတာတော့ဘာလို့ဆိုဟိုငကိုအဲ့လို photo shoot တွေပါတယ်တော့ဆိုရင်လုံ heavy တွေလိမ့်မတာသူများလိမ့်ခိုင်းတယ်ဆိုတော့အဲ့မျက်တောင်အတူအရင်စိတ်တူပါမျက်တောင်မျက်တောင်အတူမကြိုက်ဘူးလားဟုတ်နေရခက်လို့အဲ့ဒါဆိုရင်မျက်တောင်အတူမကြိုက်လို့ရှင်ပြီးရင်မျက်တောင်ကိုတက်စရာမလိုတဲ့ mascara လေးတစ်ခုနဲ့ကော့ပေးအောင်မယ်ဟုတ်အော်ညောဟိုအဲ့လိုမျိုးမိတ်ကပ်အကြောင်းဘာမှမသိဘူးလို့ထင်ကြတယ်တကယ်တမ်းမဟုတ်အရင်တော့ကွက်ကိုပဲပြင်လာခုနောက်ပိုင်းရတာအဲ့လိုကိုလှုပ်တဲ့အလုပ်ကမိတ်ကပ်မလုပ်ဘူးဆိုတော့မပြင်ပြလာဖြစ်တာဩโอเคအဲ့တော့ sorry နည်းနည်းပူတော့ဟိုကထွေးထွက်နေโอเคအခုဆိုလို့ရှိရင် Quan ကဒီ Maybelline ရဲ့ two way cake လေး fit me two way cake လေးပေါ့เนาะ powder foundation လေးအဲ့ဒါ235လေးကိုလိမ့်ပေးပြီးသွားပြီခုနကြည်ပြောလိုက်တယ်လို့ပဲပေါ့เนาะသူ့မှာ blurring pigments လေးပါတဲ့အခါကျတော့ချွေးပေါက်လေးရှိလို့ရှင်သူကချွေးပေါက်လေးကိုပိတ်သွားစီတယ်ပြီးတော့တနေ့လုံး Quan တို့အောက်မှာလိမ့်ထားတဲ့ makeup ကိုသူကအကြာကြီးဒီဟာလေးနဲ့လှုပ်လိုက်ရုံနဲ့သူက set လုပ်ပေးထားနိုင်တယ်ဆိုတော့အရန်ဆင်ပြီးရယ်เนาะဟုတ်ပြီးတော့သူက micro velvet powder ပါဆိုတော့အသားရဲ့တထက်တဲ့အဲ့လိုအရောင်ကလေကွတ်တိကျတယ်ကွတ်တိဖြစ်သွားတာပေါ့နော်မျက်နှာအသားနဲ့တထက်တဲ့ဖြစ်တဲ့ဟို finish မျိုးကိုရမှာကွာဒီလားအဲ့လိုမျိုးအဲ့တော့ဒါလေးကလည်း promotion မှာပါတယ် 20% shop ပေးထားတယ်နော်အဲ့တော့ဒါလေးကလည်းခွန်တို့16,000ကျော်ကိုအခု promotion နဲ့ဆိုရင်ဘယ်လောက်နဲ့ရမှာ13,000ကျော်နဲ့ရမှာအဲ့တော့ဒါလေးတော့တာလေးပြောလို့ရတယ်နော်အဲ့တော့ခုနက Jewy Foundation လေးကဒီ 2way ကလေးရအောင်နှစ်ခုလုံးက 20% off ရမှာဒီနေ့19ရက်နေ့ကနေစပြီးတော့31ရက်နေ့အထိเนาะအဲ့တော့အဲ့လိုမျိုး Okay ဒါဆိုလို့ရှင်တော့ကျွန်တော် 2 way cake လေးကိုသုံးပြီးသွားပြီအဲ့တော့ပြီးသွားလို့ရှင်တော့ကျွန်တော်ပါနီလေးဟုတ်เนาะဒီနေ့က winter glow ဆိုတော့ပါနီလေးသုံးမယ်ဖာရောင်ပါနီကပါနီကဒီမှာ3ခုရှိတယ်ဟုတ်တယ်ပါနီကတော့ရွေးချယ်ကြတော့9ရောင်ရှိတယ်ကျွန်တော်အခုဒီမှာကွန်လက်ထင်မှာတော့3ခုရှိတယ်ကျွန်တော်ဒီ50လေးကိုသုံးမယ်ထင်တယ်เนาะဒါလေးဆိုပို့လိုက်မယ်အဲ့တော့ဒီနေ့ winter glow ဆိုတော့ကျွန်တော်နေဘယ်လိုပြောမလဲနေပူတဲ့နေလေးနည်းနည်းပူတဲ့အခါကျမျက်နှာလေးရေရေလေးဖြစ်နေတဲ့ပုံစံမျိုးပို့ပြီးတော့မျက်နှာလေးနှုတ်သွားတဲ့ပုံစံမျိုးပေါ့နော်ဒီလိမ့်နဲ့ foundation ကလည်း dewy foundation ဆိုတော့အဲ့ဒါနဲ့လိုက်အောင်လို့ကွန်ကတော်တော်များများတော့ပုံမှန်ဆိုလို့ရှင်ကျွန်တော်ပါနီသုံးတဲ့အခါကျလို့ရှင်ဒီမျိုး brush နဲ့သုံးလို့ရတယ်ကွန်ဒီနေ့ပါနီကိုမျက်နှာအသားနဲ့တထက်တဲ့ဖြစ်ရှင်တဲ့အခါကျတော့ကျွန်တော် sponge လေးကိုနည်းနည်းလေး satin spray လို့ပုံစံမျိုးလေးနဲ့အရင်ဆုံးစိုးအောင်ဖြန့်လိုက်မယ်เนาะဒါကတော့ tips လေးပေါ့နော်အဲ့တော့sponge လေးကို satin spray လို့ဟာမျိုးလေးနဲ့ဖြန်လိုက်မယ်ရေရှင်းလည်းရေနဲ့ဖြန်လို့ရတယ်ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်ဒီဟာလေးကိုပါနီလေးကိုဒီလိုမျိုးတုပ်မယ်တုပ်ပွားတဲ့ခါကျလို့ရှိရင်ညနာမှာလာပြီးတော့လိမ့်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်အပေါ်ကနေပါနီတစ်ထပ်ထပ်ထားတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တကယ်ကိုအသားနဲ့တစ်ထပ်ထဲကျတဲ့ပုံစံမျိုးရမှာပေါ့နော်ပြီးဒီပါနီကနည်းနည်းအဲ့လိုတုံးဝလွယ်လာလို့ဟုတ်တယ်ဟိုဖြန့်လွယ်ဟုတ်တယ် तू ကလေ brush နဲ့လိမ့်မှာမဟုတ်ဘူးဒီလိုမျိုး sponge နဲ့လိမ့်တာတော့မှ तू က blend လုပ်ရတာအရန်ကိုလွယ်တယ်ပြီးတော့ glow effect လေးလည်းရတယ်ဒီမှာအခုကွမ်းကြည့်ဒီမှာပြောင်းပြောင်းလေးကြည့်ဟုတ်တယ်နည်းနည်းပြောင်းနေတယ်အဲ့လို glitter လိုမျိုးကြီးလက်လေးမှာဆန်းကြည့်မလားဒီမှာလေးဆန်းလိုက်နော်ဒီမှာကြည့်လိုက်သူကပြောင်းပြောင်းလေးအဲ့တော့ဟိုပါပါနီယိုမှာအပြောင်းလေးပါတာသုံးချင်တယ်ဆိုလို့ရှင်ကျွန်တော်ဒါလေးကိုသုံးလို့ရတယ်ဟုတ်အဲ့တော့ဒီဘက်မှာလည်းသုံးမယ်အဲ့တော့ဟိုတော်တော်များများကြတော့ဟိုပါနီကိုမတုံးရဲကြပါဘာနီတုံးလိုက်လို့ရှင်အရင်မျက်နှာအာရဲသွားတာမျိုးဖြစ်နေတယ်နော်ညောဆိုရင်ငကိုငကိုဆိုဒီလိုမျိုးကတုံးပေါ့ညောညိုဘက်သွားတဲ့ဟာတော့ပါဆိုတော့ဒီနေ့အခုလည်းကွက်ကိုမမြင်အောင်ဆိုကိုပုံစံကိုအပီးအပီးကြရင် Okay တော်တော်ကြီးမြင်နေတယ်
เออดาลีอ่ะคุณน่ะก็ပြောตัวไปบ่เนาะโหแพลนลงยะอล่วยได้คาจ้ะรอบิเกนเนอร์ดิคุมาซะပြီးတော့ต้มแม่ตูดิဆိုလို့ရှင်ต้องว่าไม่ขัดต่ออูบ่กว่าติล่ะตะชู่จ้ะတော့โหแบลนลงยะไม่ล่วยได้ป้านี่ဆိုလို့ရှင်မျက်နှာมาแบลนลงอ่ะไม่ล่วยတော့เคว้าราမျိုးโหป้ายันเยပြီးอโทขันนะဆိုမျိုးบ่เนาะเอาละမျိုးဖြစ်เนี่ยဖြစ်တယ်ๆบ่เนาะอะกูดาลีอ่ะจ้ะรอบิเกนเนอร์ลีนี่แหละต้มลงอเซมปีเลยสอโอเคอะกูဆိုလို့ရှင်ဒီကြီးရဲ့မျက်နှာလေးอ่ะဟိုနည်းနည်းပန်းအောင်လေးတန်းပါပြီပေါ့နော်အဲ့တော့ကျွန်တော်ပန်းနဲ့ဖက်ပြီးလို့ရှင်လေဒီနှာခေါင်းလေးရဲ့အရိုးလေးမှာလည်းနေလောင်တဲ့ပုံစံမျိုးလေးဖြစ်သွားအောင်လို့နှာခေါင်းလေးမှာလည်းပန်းနေလေးနဲ့ထည့်ပေးမယ်ညောတခါအဲ့လို tutorial တန်းမှာတွေ့ဘူးอ่ะဒီပန်းနေကိုဒါလေးကိုလိမ့်ပြီးရင်ကြံတဲ့ဟာလေးကိုပဲတမျက်နှာလုံးနည်းနည်းဟုတ်တယ်လိုက်ပြီးတော့ balance ဖြစ်သွားအောင်เนาะပို့လိုက်တာမျိုးလည်းရှိရယ်โอเคဒါဆိုလို့ရှင်တော့ပန်းနေလေးပြီးသွားပြီအဲ့တော့ကျွန်တော်အခုကတော့ face makeup နဲ့ပတ်သက်ပြီးတော့ပြီးသွားပြီဒါဆိုလို့ရှင်ကျွန်တော် promotion လေးကိုနောက်တစ်ခေါက်ထပ်ပြီးတော့ပြောပေးမယ်เนาะအဲ့တော့promotion မှာပါမယ့်ပစ္စည်းလေး3ခုရှိတယ် Fit Me Dewy and Smooth Foundation ပြီးတော့ Fit Me Two Way Cake ပြီးတော့ Two Way Cake ပြီးရင် Matte Ink Superstay ရဲ့ Matte Ink ဟုတ်အဲ့တော့ဒီ3ခုရှိရယ်အဲ့တော့ဒီ Dewy Foundation နဲ့ဒီ Powder Foundation နဲ့က 20% ဟုတ် 20% discount ရမှာဖြစ်ပါတယ်ပြီးတော့ဒီ Superstay ရဲ့ Matte Ink နှာခမ်းလေးလေးကကြတော့ဒီနှစ်ချောင်းဝယ်လို့ရှင်ဟုတ်30ရာခိုင်နှုန်းလျှော့ထားရရှင်เนาะအဲ့တော့ကျွန်တော်ဘယ်လောက်နဲ့ဖြစ်သွားမှာလဲ तू อ่ะဟုတ်နှစ်ချောင်းဝယ်ရင်19,000ကျော်ပဲ19,000ကျော်ပဲကြာမှာ3,000နီးပါးနေ19,000ကျော်ပဲကြာမှာဆိုတော့ဒါတော်တော်လေးကိုတန်တယ်ပေါ့เนาะအခုနကပြောသူကြီးပြောသလိုပဲနှာခမ်းနေနှစ်ချောင်းဝယ်ရုံနဲ့အယောင်300,000လောက်ဆိုးလို့ရတယ်နှာခမ်းဒီပုံစံလေးလေးဆိုးလို့ရတယ်ပေါ့เนาะအဲ့တော့တော်တော်လေးတန်တယ်ဒီနေ့ဒီဇင်ဘာ19ရက်နေ့ကနေစပြီးတော့အခုဒီဇင်ဘာ31ရက်နေ့ဒီဆိုတော့မမြန်ဝယ်လိုက်ပါတော့โอเคအခုအော် TVC လေးလည်းချစ်ယူသွားပြီလို့ထင်ပါတယ်အဲ့တော့Dewy Foundation လေးရဲ့အားသားချက်ကလေးတွေဘယ်လိုလေးလဲဆိုတာလေအကောင်လုံးသိနေလောက်ပြီထင်တယ်နော်အဲ့တော့ကျွန်တော်တို့ face makeup ပြီးသွားပြီဆိုတဲ့ခါကျတော့အခု eye makeup လေးစမယ်အဲ့တော့ eye makeup ကိုအရင်ဆုံးကျွန်တော်နှာခေါင်းမွေးလေးကနေစပြီးဆက်လိုက်မယ်ပေါ့နော်ကြီးကဘယ်လိုမျိုးနှာခေါင်းမွေးလေးဆွဲရင်ကြိုက်လဲညောကအဲ့လိုမျိုးဟို arch ကိုနည်းနည်းလုံးနိုင်တယ်ဒါပေမဲ့အပေါ်အဲ့လိုသွားအော်အပေါ်ကိုထားမင်းအဲ့လိုဟုတ်โอเคခဏတူခဏလေးရိုင်းကြိုက်တယ်โอเคအဲ့တော့အဲ့လိုမျိုးဆွဲပေးမယ်နော်အယောင်ကရောတချို့ကျတော့အဲ့လိုမျက်ခုံးမွေးဆိုလို့ရှင်အယောင်ဖျော့ဖျော့လေးကြိုက်တယ်ကြည်ရဘယ်လိုမျိုးလေးကြိုက်လဲမဖျော့တာကြိုက်မဖျော့ရလုံးဝ like ညနာတွေ့ချင်းကွာအဲ eyebrow ဟော eyebrow တမ်းမိမြင်နေတာမျိုးလား okay အဲ့ဒါဆိုလို့ရှင်ခုနှစ်နှစ်လေးအယောင်ရင်လာလေးနဲ့ဆွဲပေးမယ်ကွမ်းလေးလိုမျိုးမျက်ခုံးမွေးကိုနည်းနည်းထုထုလေးဆွဲရကြတယ်ကွမ်းအများနဲ့ကိုယ့်ဘက်ကိုပြင်လို့ရှင်လည်းအများနဲ့ထုထုလေးဆွဲနေကြတာဆိုတော့ဒါပေမဲ့ကွမ်းတော့မျက်ခုံးမွေးကောင်းအများကြီးပဲကောင်းပါညောဘာမှမရှိဘူးလေကြီးညောကွမ်းမျက်ခုံးမွေးကအများနဲ့ရိတ်နေကြဆိုတော့ဟိုတလောမှာလက်လောင်ပါသေးရေးနေတဲ့ဒီဖက်တစ်ဖက်ချမ်းပြတ်သွားတာဟိတ်ဆရာဦးမရှိဘူးโอเคအဲ့တော့မျက်ခုံးမွေးကကြည်ပြောသလိုလေးပဲပေါ့နော်နည်းနည်းလေးထင်းထင်းလေးဖြစ်အောင်ဆွဲမယ်။ကွမ်းတော့ဒီနေ့ခဲအလေးနဲ့ဆွဲရပါတော့။အဲ့တော့မျက်ခုံးမွေးဆွဲနေရတော့အားလုံးပဲသိမှာပါ။ကွမ်းရဲ့ Master Class တိုင်းမှာလည်းအမြဲတမ်းပြောပြနေကြဆိုတော့လေ။နောက်မျက်ခုံးမွေးကကြီးကဒီနေ့ကတော့သူကဟိုခုံခုံလေးကိုပို့ပြီးကြိုက်တယ်။အဲ့တော့ကွမ်းနည်းနည်းခုံခုံလေးဆွဲထားပေးတယ်။အကြီးကိုဘကိုမိတ်ကပ်ပြင်တဲ့အခါကျလို့ရှင်ရောဘယ်အစိတ်ပိုင်းအောင်ပြင်ရတာအကျိုက်ဆုံးလဲ။အကျိုက်ဆုံးကတော့အဲ့တော့အလွယ်ဆုံးကတော့ကွာနှာခမ်းနေလို့မက်စကာရာတော့အလွယ်ဆုံးလို့ထင်တယ်ဒါပေမဲ့ဒီ eyebrow ပြင်တာကိုပို့ပြီးတော့အချိန်ပေးအဲ့လို eyebrow ပြင်ပြီဆိုအကြာကြီးပဲဒါဆိုနှစ်ခုကိုနည်းနည်းလေးမှမကွဲစေချင်ဘူးအဲ့လိုကိုယ့်ကိုပြင်ပြီးအဲ့လိုမျိုးတခြားလူတွေပြင်မင်းလဲ eyebrow တစ်ခုတည်းကိုအရင်ကြီးများ eyebrow tattoo သွားထိုးရင်လည်းအရင်ကြီးများအဲ့လိုကျန်တဲ့ဟာဆိုကြီးများကြိုက်တာလို့ပြီးရအဲ့မျက်ခုံးမွေးနဲ့ပတ်သက်ပြီးတော့အရန်ကိုဘာဖြစ်တာပေါ့နော်။ဒါဆိုမရှိလို့ကွာဒီလားပို့ကောမရှိရလို့ဆိုတော့ပို့လို့ပဲလေ။ဒါပေမဲ့မရှိလေကိစ္စမရှိပါဘူး။မျက်ခုံးမွေးကကိုယ့်ဘက်ကိုဆွဲတက်လို့ရှင်ရတာပဲလေနော်။ဒီနေ့ရော eye shadow က winter glow ဆိုတော့ကျွန်တော်ပြောင်လေးပဲလုပ်လို့ရှင်ပို့အဆင်ပြေမယ်ထင်တယ်နော်။ဟုတ်။အဲ့တော့ကွာအခုပြင်နေရင်တန်လန်းနေပဲကွာ Maybelline နဲ့ပတ်သက်တဲ့ဟာလေးနည်းလေးပြောပြပေးခြင်းနဲ့အဲ့တော့ Maybelline ကကျွန်တော် New York ကနေစခဲ့တဲ့ brand လေးဆိုတော့ဘယ်လိုဖြစ်ဟိုတော်တော်များများကြတော့ဟိုတိတော့တိရဒါပေမဲ့သတိမထားမိကြဘူးပေါ့နော်အဲ့တော့ကွာပြချင်တာ Maybelline က New York ကနေစခဲ့တဲ့ brand လေးဆိုတော့အခါကျတော့အရန်ကိုကျွန်တော်ယုံကြည်စိတ်ချလို့လည်းရတယ်ပြီးတော့အခုလက်ရှိမှာပေါ့ကမ္ဘာရဲ့နံပါတ်1သူကရောင်းအောင်ဆုံးဟုတ်အဲ့တော့ဟိုတရ4နှစ်လောက်ရှိပြီဟုတ်တယ်ကြာပြီ New York မှာစပြီးတော့လုပ်တဲ့ကပြီးတော့မြန်မာပြည်မှာဆိုရင်အနည်း20ရှိပါသေးတယ်
เราตัวตัวนี้อยู่เลยจูงจีมุ่ยเลยยานี่ผมว่าน่าประทับใจที่พม่าพี่มาส่วนแรกแล้วมีเมคอัพอาร์ติสต์เลยมอดเลยบิวตี้บล็อกเกอร์เลยแต่ก่อนหน้าก็แต่เนี่ยน่าลงยี่เมเบลลินเนี่ยมาเปลี่ยนเอามาแล้วแต่คุณหมอทัวร์ไปกวนสุดเลยกวนมีเนี่ยเมเบลลินเราชอบตัวมีดามาสคาร่ามาสคาร่ามีเนี่ยแต่คุณหมอทุกแต่คุณนักคุณเราไม่เก่าก็มาใหญ่เว้ยไอ้การทั้งแต่เมเบลลินทั้งแต่มีมาสคาร่ากงกวนใจดาวก็ลงหัวได้มีข้อมูลหรอกว่าในนี้ลีจีเอ็มมีข้อมูลอะไรลีกว่าไลฟ์บีออฟฟอลลี่ไลฟ์บีไลฟ์สวยถ่ายปะเนาะโอเคแล้วปีว่าบีโซลูชันก็ไอแชร์รูลีเช่นไหมไอแชร์รูกูหรอกว่าง่ะไอแชร์อันนี้ให้มาแชร์เราทีนี้อ่ะเวนเทอร์กลูสุดแล้วเนี่ยเปียงเปียงลีเบียบอเนาะอะไรเช่นไหมแป้งของลีเบียเช่นเขาไม่ถึงเนาะจีเอ็มแป้งของเช่นนี่จะบอกในนี้ลีพี่ว่าไอแป้งของลีเนี่ยถ่ายลีในยาววิเชลัยไหมอดีตก็เราทีนี้ลูกค้าเราก็ว่าตะแกกูฟาวเดชั่นก็เลยดูวีฟาวเดชั่นเอาตรงท่าแล้วสู้ๆเปียงๆเลยผิดจังนะสู้อ่ะญาณาลีสู้ๆเลยผิดนี่ปี้ย่อบ่เนาะอ่ะတော့ไอ้လိုမျိုးလေးลุคလေးကိုကွန်ချဲပြချင်တာဒီနေ့กวางกูบอกกูสู้อันเชียวเชียร์ยังไจ๊ดอ่ะโอเคอะเสร็จจิ๊บเนาะถ้าสมมุติก็เหมือนลงนี้ก็တကယ်ကိုပြောင်ပြောင်လေးနဲ့ဆူဆူလေးဖြစ်သွားပြီပေါ့နော်အဲ့တော့စောင်းလွင်းကြီးမှာကွာတီလာလည်းမျိုးအသားတွေခြောက်ပြီးတော့ကြီးလို့ရှင်ဆူဆူပြပြမဖြစ်တဲ့လုတ်ကြီးမျိုးမဖြစ်ပဲနဲ့တကယ်ကိုဆူဆူလေးနဲ့မျက်နှာလေးကလိုရေတက်ပြည့်နေပုံစံမျိုးလေးဖြစ်သွားတာပေါ့နော်โอเคအဲ့တော့မျက်လုံးရဲ့အရှိလေးကိုလည်းပြောင်လေးထမ်းမယ်ရပြီနော်အဲ့တော့ပြီးပြီအိုင်လိုင်နာဆွဲခြင်းသေးလားဆွဲခြင်းသေးတယ်ก็ได้ไอไลน์เนี่ยเนเน่เออตะเตเลยเมียนๆเลยเมียนๆเลยเมียนๆเลยช่วยมาสู่กว่าดีนี้ Maybelline เนี่ย line tattoo แล้ว line tattoo เนี่ยปะทะได้ line tattoo เนี่ยอ๋อปะทะได้ဆိုလို့ရှင်တော့กว่าปกติส่วน line tattoo crayon เลยอุ้งနေจ้ะกว่าทีล่ะทําไมดีဥษาจ้ะတော့ตัว high impact liner บ่ตัว crayon บ่ဟုတ်တော့เบ้เนี่ย liquid type ဖြစ်သွားတယ်เนาะเออถ้าลีเนี่ยกว่าป๊าๆลีตะจองช่วยมั้ยเนาะเออวิ่งลีช่วยจินดีล่ะช่วยจินนะเนาะเสียๆลีအဲ့တော့ကျွန်တော်ပပလေးဆွဲဖို့ကကြတော့အိုင်လိုင်နာ trick ကပါလဲဆိုတော့အိုင်လိုင်နာဆွဲတဲ့ခါကျရှင်ကျွန်တော်ဒီလိုမျိုးဒိတ်ကြီးမဆွဲရအောင်ကွာဒီလိုမျိုးဘေးဆောင်လေးဆွဲရအဲ့တော့ဘေးဆောင်လေးဆွဲတော့မှမြင်မြင်လေးနဲ့တန်တန်လေးဖြစ်သွားမှာเนาะအဲ့တော့ဒီလိုလေးမျိုးပါအဲ့တော့အိုင်လိုင်နာလေးဆွဲမယ်เนาะအဲ့တော့အိုင်လိုင်နာဆွဲတဲ့အချိန်မှာခဏလေးစကားမပြောဘူးအရှိလေးကြည့်ပါအရှိလေးကြည့်ပါไอ้ไลน์หน้าก็เนาะวิ้งเลยป๊าๆนี่เฉยๆเลยสวยไล่ได้ป่ะเนาะเออดีไอไลเนอร์นี่ก็ตัวอ่ะยีสูแล้วคันได้สมาร์ทพรูฟแล้วဖြစ်တယ်วอเตอร์พรูฟแล้วဖြစ်တယ်ပြောရလို့ရှင်คุณတို့အခုအချိန်ရပါတော့အရန်ချွေးထွက်တဲ့အချိန်ပူတဲ့အချိန်စောင်းနှင်းဆိုပေမဲ့ပူတဲ့အချိန်ဆိုအမြဲไอไลเนอร์ဆွဲလို့ရှင်ပြတ်တက်တယ်ကွာအဲ့တော့အဲ့လိုမျိုးမပြတ်အောင်လို့ဒီဥစားလေးကထိန်ထားပေးတယ်အဲ့တော့အကြာကြီးခံတယ်ဆိုတော့အရန်စင်ပြေတော့ကြည့်တော့ไอไลเนอร์အတိုင်းอ่ะအဲ့လိုမျိုးပြောကြတယ်ဟုတ်တယ်တကယ်ဖြစ်လားမဖြစ်လားဆိုတော့ကျွန်တော်ပြလို့ရှင်စမ်းပြမယ်เนาะကြည့်ပါ Infinity sign လေးလောက်ဖို့ကြီးရတတူးထိုးရကြိုက်တော့ကတိဖြစ်သွားတယ်ပြီကျွန်မအရင်အဲ့လိုမျိုးပြောတိုင်းမယုံချင်ဘူးကွာဘာလို့ဆိုစမ်းကြည့်မယ်ကိုတကယ်စမ်းကြည့်ရချင်ကြရင်ไอไลเนอร์ waterproof ဖြစ်တာဆိုတော့ရှောက်ပြောနေလို့ပဲဒီလားโอเคยายတော့မညီဘူး sorry ပါโอเค6ဖို့လည်းဆောင်းပါเนาะဘယ်တော့ကြာကြာဆောင်းပါလဲစက္ကန့်30လောက်ဆောင်းကြည့်မယ်เนาะโอเคအဲ့တော့အားလေးထားလေးဆက်ဆက်တစ်ခွက်အော်โอเคဝင်ကြည့်ပါကျွန်တော်အိုင်လိုင်နာဆွဲတဲ့အခါကြာလို့ရှင်အဓိကကျွန်တော်မျက်တောင်လေးတွေရဲ့ဂျားတဲ့ပေါ့နော်ဟိုဂျားတဲ့ကိုမရောက်တာများတယ်မရောက်တဲ့အခါကြာလို့ရှင်ကျွန်တော်ဟိုအိုင်လိုင်နာဆွဲလို့ရှင်နည်းနည်းမျက်လုံးဖွင့်ဖြတ်ဖွင့်ကြည့်လိုက်တဲ့အခါကြာလို့ရှင်မျက်လုံးမှာဘယ်လိုမျိုးလွတ်နေရမျိုးဖြစ်တယ်တဲ့ပေါ့နော်ဖွင့်ကြည့်ပါဦးโอเคဒါဆိုလို့ရှင်ကျွန်တော်မျက်လုံးမှာလည်းလွတ်မနေတော့ဘူးပေါ့နော်သူကအဲ့လိုပ
เป๊ะๆเลยแม่ๆเลยตัวลงว่า power black ဆိုတော့ยางกูเม้เนี่ยอะไรนายมาจ้ะเหรอลิทีล่ะဟုတ်လို့အရာဝါလေးအဲ့လိုမဲနဲ့ပြီးတော့ match ဖြစ်နေတဲ့ဟာရှားတယ်ကွာတိလားမဲနဲ့နေမှလည်းအိုင်လိုင်နာဆိုလို့ရှိရင်လှတာမဟုတ်တဲ့ခါကြလို့ရှိရင်ဟိုအိုင်လိုင်နာကြီးကမဲကြီးနဲ့လို့ဘယ်လိုပြောမလဲပျောင်ပျောင်ကြီးဖြစ်နေရမျိုးဆိုလုံးဝမလှဘူးကွာတိလားဟုတ်တယ်ဟုတ်တယ်အစင်မပြေဒီဥစ္စာလုံးဝမဲနေရတာကာဗွန်ပိတ်မန့်ပါဆိုတော့တော့အရန်ကိုမဲโอเคถ้าสวยอันนี้นะนะกําลังซวยเลยไปตัวไปเนาะแล้วเนเน่เลยฉีไจ้ตัวโหลမျိုးนี้ชิชิเลยซวยทาไปเยกวนเปียวตัวโหลไปเนาะอันนี้ล่ะซวยได้ขาจ้าเลยရှင်เม็ดตองนี้จาได้โอเนเน่เลยปูပြီးတော့กระยุไซပြီးတော့ซวยไปได้อ่ะมาคุณเนี่ยလုံးพลိုက်ได้ขาจ้าเลยရှင်ลွတ်มาနေมาบ่เนาะมาฉิบาถ้าสมมุติရှင်วิ้งไล่น่ะชิชิเลยอ่ะไปบ่เนาะโอเคเออแล้วไปตัวดาเลโอซ้ําชิอ่ะอะคู่สักกัน30เราไม่กล้าหรอกทีเนี่ยဟုတ်เยเลยสิล่ะไม่ได้ชิทีนั้นเนี่ยปุ๊จิจินตัวว่าเมคอัพรีมูเวอร์เนี่ยส่วนเนาะลงว่าเป็ดมาหมดโอเคสีป้าได้หาส่วนเนาะไม่รู้ป่ะมั้ยล่ะตะโชจ้าเหรอลิแค่อาจารย์ขั้นเนี่ยสุเพชรลงไม่หาอูล่ะสุบิใส่ปูเนี่ยตัวนี้ชื่อเออใส่ปูเนี่ยตัวนี้ชื่อเลยสอก็เลยมีป่ะเนาะเอออย่างนี้แหละใส่ปูเสียไม่รู้ป่ะเนาะพี่รอทีมาเลยจัดตุลิซวยได้อินฟินิตี้ฮาวอย่างนี้ไม่ซวยได้ฟินิตี้เลยแล้วเดี๋ยวแท้ได้มั้ยแท้เลยแท้เลยโอเคตัวยีเนี่ยหลุดตาออกมาวอเตอร์พรูฟขึ้นได้เลยตัวพม่าอ๋อไม่ผิดว่ะตัวเว้ยอ่ะแล้วเนี่ยเออก็ยีเนี่ยปุ๊ดตาออกมาแล้วเป๋ส่วนชุยถั่วตาแล้วก็ไม่ยอมไม่ได้หรอกป่ะเนาะดีล่ะหอบถ้าอสีใบเนี่ยที่เนาะเป็ดเลยมั้ยเพราะฉะนั้นอสีเนี่ยมันไม่เป็ดเองแหละไลค์แต่ว่ามันเปลี่ยนตัวดีอ่ะเมคอัพก็เออเมคอัพรีมูฟเวอร์อสีปาได้หาမျိုးนี้แหละเปลี่ยนมีဖြတ်มั้ยဆိုတော့ရှင်တော့ปูပြီးတော့အဆင်ပြေอ่ะဗောเนาะโอเคအဲ့တော့အဲ့ဒီလာဆွဲပွားအဲ့ဆိုကွာအရန်လှုပ်ချင်တဲ့အပိုင်းတစ်ခုရောက်လာပြီမတ်စကာအဲ့ဒါပါဆိုမတ်စကာရောဆိုဒီမတ်စကာရာက Maybelline ကနေပြီးတော့ပြီးခဲ့တဲ့လအမှာ launch လုပ်ထားဆိုအသစ်ကလေးกว่าအဲ့တော့ဒါလေးအရန်ကိုစမ်းကြည့်ကြဒီနေ့သုံးရမယ့်ပစ္စည်းတွေမှာဒီရပါတယ်ဆိုတော့အရန်ကို excited ဖြစ်ပြီးအရန်ပျော်နေဟဲ့အရန်ကောင်းတော့မှာလားမသိဘူးဗောเนาะအဲ့တော့ဒီဟာလေးဗောเนาะသူကဘာလဲဆိုတော့ကွာတော့ Maybelline က The Falsy Lash Lift လေမျိုးလေးအဲ့တော့ तू က lash lift လို့ပြောတဲ့အချိန်မှာအခုနောက်ပိုင်းခက်စားလာတဲ့ trend ကဘာလဲဆိုတော့ Instagram တွေမှာရောအမြဲ Facebook တွေမှာတွေ့ရပါလားဆိုတော့မျက်တောင်တွေကိုအပေါ်ကိုလှန်ပြီးတင်တဲ့ဟာမျိုး salon တွေမှာတက်လောက်ကြတာကွာတိလားအဲ့တော့ तू ကဟိုအခုရာသီဥတော့အခုအခြေအားကြတော့ကွာဟို covid တွေလည်းဖြစ်နေရဲဆိုတော့ salon တွေကလည်းပိတ်ထားရဲဆိုတော့ salon သွားပြီးတော့မျက်တောင်ကိုသွားပြီးတော့ကော့နေစရာလည်းမလိုတော့ဘူးဒါလေးက salon မှာကတော့မျက်တောင်ကိုပင့်တင်တဲ့ effect မျိုးရအောင်လုပ်ထားပေးတယ်ဒီမှာ formula ပါတယ်ဆိုတော့ซลอนตั้วเองเนี่ยไอ้หนูเนี่ยปูซิจิอ่ะဟုတ်တယ်ตั้วပြင်ဘယ်တော့ခံလဲတိလားซลอนဆိုซลอนဆိုလို့ရှင်ညတော့ကွမ်းထင်တယ်အဲ့မျက်တောင်ကြီးအပေါ်ကော့တဲ့ဟာတအားကြီးတော့မခံဘူးတလားနလားတော့ခံမှာပေါ့လေเนาะဒါပေမဲ့ဒီဥစ္စာကတော့အများန်းဟုတ်တယ်ဒီဟာလေးတစ်ခုရှိရင်အများန်းလုံရင်လို့တို့ကတော့ကော့လို့ရတယ်အများန်းအပေါ်ပင့်တင်တာနဲ့ effect ရတယ်ကွာအဲ့တော့ပင့်တောင်းကြော်ပဲရှိတယ်ဆိုซลอนဆို၄တောင်းပဲကြော်တော့ရှိမယ်เนาะအဲ့တော့ပြီးတော့နောက်တစ်ခုကကျ Maybelline ကအများန်း mascara ဆိုလို့ရှင်နံပါတ်၁ကွာဘယ် brand ကပဲထုတ်တဲ့ mascara မဆို Maybelline ကိုလုံးဝမမီဘူးအဲ့ဒါကွမ်းအာမခံတယ်ဘာလို့ဆိုကွမ်းအမြဲတမ်းဟိုတုံးနေကြ Maybelline mascara ပြီးတော့တခြားဟိုဈေးတွေအရန်ကြီးပြီးပေးဝယ်ကြလားမလို့ဒီဟာလေးဆိုတတောင်းကျော်ပဲဆိုတော့အရန်ကိုအဆင်ပြေတယ်အဲ့တော့ဘယ်တော့ကောင်းလဲမကောင်းလဲကျွန်တော်စမ်းကွက်ကြည့်လိုက်ရအောင်နော်အော်ပြီးတော့သူ့ရဲ့1လေးကိုလည်းပြောချင်တယ်သူကဒီမှာ1က double color ပေါ့နော်ဟိုဘယ်လိုပြောမလဲနှစ်ဖက်လုံးနှစ်ဖက်လုံးကအဲ့လိုမျိုးဒီမြန်မာအလဲမှာအချိုက်နေနေဆိုတော့ကျွန်တော်မျက်တောင်တွေအတွင်းပိုင်းထိကိုဒီ product တွေကိုရောက်ပြီးတော့ကော့ပေးစေနိုင်တယ်ပြီးလို့ရှိရင်တပင်ချင်းစီကိုလည်းသူကအရှိကြီးဖြစ်သွားစေတယ်โอเคပြောနေကြတယ်ဆန်းကော့ကြည့်မယ်အဲ့တော့မျက်တောင်ကော့လို့ရှိရင်ပုံထုံးဆန်းနိုင်မယ်ကွမ်းပြောနေကြတယ်မယ်အလဲကိုအောက်ခြေရင်းကိုလိုမျိုးနှစ်ချက်နဲ့အပေါ်တစ်ချက်เนาะအချီကမျက်တောင်လေးအရှိကြီးပဲเนาะရှိလို့လားရှိတယ်အဲ့တခုပဲကောင်းတာလားမသိဘူးတမျက်နှာလုံးဒီကမျက်တောင်အတူတက်ရတာမကြိုက်ဘူးဆိုတော့ဟုတ်ညောင်ကောက်ကိုပြင်နေဆိုရင်မျက်တောင်အခုဆိုရင်အမြဲအောက်ကနေပဲတော့ရနော်ညောင်ကပိုထူးနေတယ်ဆိုပြီးတော့အပေါ်ကနေပြန်ထပ်ပေါ်တာအော်အဲ့ဒါထူးကြီးဖြစ်သွား
เออทีนี้เชียร์มีดาวดูแต่เราไม่ใช่ผู้ชายก็รู้มีดาวดูแต่ท้าตลอดว่าตัวเฮ้เข้าเด็กแต่ที่แม่บอกก็ว่าแล้ววันลิฟต์จะตัวเราทีนี้กวนุปโยราลีเดียวอะคุจิเนี่ยตุเรียติชาน้าเท่านามาพระสอเมฆุนลีและพี่เมฆุนต้องกูมีมาสออะคุโยเนี่ยเลยเมฆุนลีป้ามาเออพี่แม่มูตรกูกวนุปโยราลีเดียวติชาน้าเท่ามูรลงไปเนาะมาสคาร่าปนักปนักโคตรแล้วตัวเด่นกว่าก็เลียไปเลียตัวละเซนเปีย3 layer แล้วส่วนเนาะต่อไปแต่อ้ายมาได้ขาจ้าก็เลยโหอเมียเลียဟုတ်တယ်อผู้อผู้นี่ဖြစ်กုံน่ะบ่เนาะอะไรမျိုးโอเคだそれでディバピーตัวไปเออเซนជីလို့ရတယ်ဒီဘက်ကနည်းနည်းလေးပို့ပြီးတော့ထူးထူးလေးဖြစ်သွားပြီးတော့အရှိကြီးလည်းဖြစ်သွားတယ်ပြီးမျက်တောင်လေးအကုန်လုံးကိုလည်းအပေါ်ကိုပြင့်တင်လိုက်လို့ဖြစ်သွားတယ်เนาะအဲ့တော့ဒီဘက်နဲ့ရှင်မမြင်အောင်ပေါ့ဒါမဲ့Maybelline ကိုလည်းယုံတယ်ပြီးတော့ Kwan ကိုလည်းယုံတယ်ဆိုတော့ तू ကော့တယ်ဆိုကော့တယ်ပေါ့တော့ကော့ वाई โอเคเนาะโอเคလေးဆက်ကော့မယ် Sorry Kwan တော့နောက်ဒီ ਆ ပဲသုံးပြတော့မယ်နဲ့တူတယ်အရင်အဆင်ပြေတယ်โอเคถ้าสมมุติเช่น2ผัดแล้วเออเม็ดตองว่าจีเม็ดตองนโกแท้นโกก็อาชีเลยเว้ยเออนโกแท้ปูย่อชีแล้วชีตัวได้ก่อแล้วก่อตัวได้สรุปยังเสร็จเปียอ่ะพอเลยก่อพอแล้วชินออกเลยก่อมั้ยเนาะเออเม็ดตองออกเลยก่อนี้นะคุณโปรโมชั่นจองเลยแทบเปียอย่างเออเนาะจะเปียไปบ่าวโปรโมชั่นจองเลยโปรโมชั่นอ่ะคุณอ่ะก็ญาติเปียFit Me Dewy and Smooth Foundation เนี่ย Fit Me Two Way Cake เนี่ยအဲ့နှခုကကြတော့20ရာခိုင်နှုန်းလျှော့ပေးထားတာပါ16ဒီဒီနေ့ပေါ့19ရက်နေ့ကနေပြီးတော့31ရက်နေ့ထိဒီ promotion ရှိရအဲ့ဒါပြီးတော့အဲ့ဒါပြီးတော့ဒီ matte ink ဒီအဆင် 20% off ထားတာလေပြီးတော့ခုန dewy and smooth foundation ကလည်းအဲ့လိုပဲ20ရာခိုင်နှုန်းလျှော့ပေးထားတယ်အဲ့ပြီးတော့ဒီ lipstick ပေါ့ super stay လာဟုတ်တယ် super stay matte ink အဲ့ဟာနှစ်ချောင်းဝယ်30ရာခိုင်နှုန်းအဲ့တော့ဂျီကအခုမျက်တောင်လေးလေးကိုကော့ပြီးပါတယ်ဆိုတော့ကျွန်တော်သူ့ရဲ့ခန်းစားချက်လေးကိုတစ်ချက်မေးကြည့်လိုက်ရအောင်နော်ဟုတ်ဒီမှာမှန်ရှိတာပဲညောမှန်ရှိတယ်မြင်ရလားဟုတ်မြင်ရရှင်ဝါပို့ပြီးတော့ပို့ပြီးတော့ထူလာပြီးတော့ကော့တော့ပါတယ်ဟုတ်ပြန်အောက်ကိုလည်းဘယ်လိုလုပ်မလဲဘယ်လိုပုံစံဖြစ်မလဲနော်ဟုတ်ဒါလေးဒီမှာကနေပါဘယ်လိုချိပါ့မလဲကိုယ်ကမျက်တောင်ကောတဲ့ခါကျလို့ရှိရင်အပေါ်ကိုလည်းကောတယ်လို့အောက်ကိုလည်းလို့ထူးထူးလေးကောရတာကိုကြိုက်တယ်အဲတော့ဒီမှာက तू ကအပေါ်ကိုလည်းပင့်တယ်ဆိုတော့အောက်ကိုလည်းအောက်ကိုလည်းတော့ကိုေးသွားတယ်ကွယ်အဲတော့အရင်အစ်စ်ပြအပေါ်အောက်ကိုပူစရာမလိုတော့ဘူးအညောခုနက promotion ကြောင်းပြောရင်ကြံခဲ့ရနော်ဟိုကဒီ post အောက်မှာလည်း link နှစ်ခုချပေးထားပါတယ်။တစ်ခုပထမတစ်ခုကကြတော့ဟို Maybelline ရဲ့ official website lessoice.com.mm အမကဟို account နဲ့ sign up လုပ်ပြီးဝယ်လို့ရပါတယ်။အဲအဲ့လိုမျိုးလုပ်ရင်တော့ပထမအဦးဆုံး sign up လုပ်တဲ့25ဦးကို Maybelline က giveaway ထပ်ပေးမှာပါ။တကယ်လို့အဲ့လိုမလုပ်ချင်ဘူးအရင်အလုပ်လုပ်တယ်လို့ထင်နေဆိုရင်လည်းရိုးရိုး Maybelline ရဲ့ page မှာorder form နေရှိပါရဲ့အဲ့ဟာအဲ့တော့အခု live ဖြစ်နေရဲ့ Maybelline New York မြန်မာအောက်မှာ link နေလဲချပေးထားတယ်အဲ့မှာကျွန်တော်သွားကြည့်လို့လဲရရပါတော့အဲ့တော့ဒီ mascara ကိုအရင်ကြိုက်နေပြီညောဆိုတဲ့အဲ့တော့အောက်ကိုကောရကြိုက်တယ်အဲ့အောက်ကိုအရင်ရှေ့စေချင်တယ်အောက်ကိုကျွန်တော်မျက်တောင်ရဲ့အောက်တွေကိုပို့ပြီးကော့လိုက်တဲ့ခါကျတော့လို့ရှင်ငကိုရုပ်လေးထပ်ပို့ပြီးရုပ်ပြောင်းသွားလို့ကိုယ်ခံစားရတယ်။မျက်လုံးပို့ကျဲသွားတယ်။ဟုတ်တယ်မျက်လုံးလည်းပို့ကျဲသွားတယ်။ပြီးတော့ဒါလေးကလည်းဈေးက10,000ကျော်ပဲ။10,000ကျော်ဟုတ်နော်10,000ကျော်လေးပဲဆိုတော့10,000ကျော်ပဲ။ညာဟိုတော်တော်လေးတန်တယ်ကွာ။ Maybelline ကမက်စကာရာတွေကအရန်လည်းကောင်းတယ်ပြီးတော့အရန်လည်းဈေးတန်တယ်ဆိုတော့ကျွန်တော်သုံးရတာအရန်ဆင်ပြီးပြီးတော့မက်စကာရာတစ်ခုကလည်းကျွန်တော်6လလောက်ဆိုရင်ကောင်းကောင်းဘွားပြီးလွတ်ပစ်လိုက်လို့ရပြီဆိုတော့ဒီ6လလုံးမှာမှာကျွန်တော်10,000ကျော်လေးဆို
วยให้ตัวยาเลยสิยันแต่เนี้ยต้องว่าเลยยันเก่าเนี่ยเราเข้าใจยันเจนได้บอกเนี่ยโอเคลำยองนี่เป็นตัวเราให้อะไรดาลีไรเทปไปไหมเนาะแล้วอะไรเดินได้เยอะจังเนี่ยแล้วให้อะไรดาวต้องเนี่ยเนี่ยมาก็หน่อยนี่เส้นเนี่ยแมนบูเนี่ยเนียแมนบูยันยี่จีเลยแล้วนี่เส้นเนี่ยแมนบูเนียแมนบูสุดเลยจังให้อะไรดาวกลัวไม่พิบเนี่ยไม่หนาสีเปลี่ยนตัวรีพิบตัวเลยไหมกว่าจีละอะไรยันตีถามไหมเนาะแล้วถ้าเราต้องว่าเมียนี่อะไรก็ต้องมีหน้ามาชี้อ่ะมีส่งสิบไปมีส่งเนี่ยอะไรมาต้องไปยังไหมแล้วนักข่าวยูยังตรงไหมแล้วนักข่าวยูอะไรมีหน้ามาก็ต้องป้อนี่ได้อยู่บอกว่าเรานักข่าวยูเลยมายังส่งเห็นไหมพี่ว่ารู้เสียงก็ต้องป้ายูเลยมาเห็นไหมป้ายูที่ได้ข่าวจะรู้เห็นแล้วก็ต้องป้าที่ก็ต้องยูเลยประมาณไม่เต็มไหมเนาะอยู่มาไม่ได้มั้ยเนี่ยป้าที่เป็นโรงเรียนโรงเรียนจะมีหน้าอสิเปลี่ยนตัวผิดตัวเลยมั้ยเออเราไม่รู้มันเอาอย่างวะเนาะแล้วป้าอยู่นี่มาไม่เต็มมั้ยคู่ปูปอเจนเนี่ยเนี่ยบ่เนาะส่วน2ข้างก็ปะတော့เลย2ข้างบ่ที่โหป้าโหยังไฮไลท์ไม่ลงเลยเนาะมา2ข้างดีจาได้โหยังลงโอเคเออแล้ว2ข้างอ่ะแม่นๆเลยผิดตัวอ่ะบ่เนาะแม่นๆโอเคแล้วบ่ปีนดิบไปปาเลยลงมาแล้วไฮไลท์ตาแล้วคุณโหต้งเนี่ยเนี่ยหมั่นน้อมมาเว้ยกูโหลจินเนี่ยคุณอะคูโหลจินเนี่ยวินเทอร์กลูเลยมาบ่เนาะไม่รู้ရှင်โหมันล่ามาไม่เข้ากูกว่าเออกวนอคูปะได้เบนาลีมาบะลุမျိုးไฮไลท์ตาเต็มตัวเลยสว่าหาลีโกเตชาลีไล่ไปแล้วจี้เสร็จจนเนตะเกกูกูไล่ไฮไลท์ลุเตะคาจาลุရှင်เลยไอ้เนี่ยลีเว้ยยุยไปลุไปเสร็จจนเนบ่เนาะเอออคูปาลีหน้าผักก็ลงว่าเปียงๆเลยผิดตัวอีพี่ลุရှင်เนาะคุณน่ะคันลีบ่เนาะน่ะคันนี่สุดแล้วคาจาลุရှင်น่ะคันลีล่าเนี่ยอองลุน่ะคันปอลีมาเลยไฮไลท์ลงมาพี่ลุရှင်เนาะคุณเมซี่ลีโหไฮไลท์เหรอลุเอ๋ยคุณว่าเสียรู้หมดเลยเนี่ยว่าที่ป้าว่ากูหมั่นล่ะสรเอาติจริงญาติสุบาลงเลยสรเอากูหมั่นแน่จริงเอาตะซองเล่นจริงดูไลค์เล่นล่ะเล่นล่ะเอาเอาเล่นจริงเอาမျိုးมาไม่ป้องสรกูออกยောက်ด่าတော့ก็โอเคเอาสุบาหมั่นไว้เนาะเอออะคือสรุปရှင်กูแม่น่ะนี่อ่ะตะแกกูเปียงๆลีเนี่ยกลูตะแกลีไล่ไปได้ป่าวกลูผิดตัวไปโอเคถ้าสรุปရှင်กูนักคันนี่ลีซวยอ่ะนักแข่งเนี่ยคุณน่ะပြောတဲ့ Super Stay Mad Egg ဟုတ်တယ် Super Stay Mad Egg ကိုတောင်းပါပြီးတော့ဒီဟာလေးရာလေဒီနေ့ဝယ်မယ်ဆိုလို့ရှင်2ချောင်းဝယ် 30% ဆိုတော့2ချောင်းဝယ်မှရမှာเนาะမဟုတ်မရအောင်အဲ့တော့ဒါလေးတွေကိုတော့နည်းနည်းစိုးပြလိုက်အောင်မထင်နဲ့เนาะလက်မှာ swatch ဆုပ်ပြလိုက်မယ်ဒီရှိမှာဒီရှိမှာလုပ်မယ်အဲ့တော့ပထမဦးဆုံး900ရောင်ရှိရတာ900ရောင်ရှိ900ရောင်ဒီမှာကွမ်းလက်ထဲမှာရှိတာကတော့1 2 3 4 5 6 8ရောင်ရှိတယ်ใช่อ่ะมันยื้อเฉยจ๋าတော့အများကြီးပဲရွေးချယ်စရာဘယ်နှခု18ခုလား39ခုလားမသိဘူးရွေးချယ်ဖို့အရောင်းတော့အများကြီးပဲရှိတယ်အများကြီးရှိတယ်လို့ပြောချင်တာပါအဲ့တော့โอเคအဲ့တော့ကျွန်တော်နှကန်းနေလေးဆိုမြဲအခုအရင်ဆုံး170ဒီမှာပဲဆိုလိုက်တော့မယ်ရတယ်နော်ဒီဟာဆိုပြီးဝင်18နိုင်လောက်ခံတယ်အကြာကြီးအဓိကကတော့အခုချိန်မှာ max စီတက်ရတာဆိုတော့ကွာဒီလား max proof လည်းဖြစ်တယ်ကျွန်တော်ခုနညကွန်တွေးမိတာပေါ့နော် max မှာပေးတာမပေးတာထက်ကိုနှက်ခမ်းမှာမပြတ်ဘူးကအရေးကြီးရေကွာအဲ့တော့ဒါလေးဆိုပြောလို့ရှိရင်နှက်ခမ်းမှာအမြဲတမ်းအကြရှိခံမယ်ဆိုတော့ကျွန်တော် max စီတက်လို့နှက်ခမ်းကြီးပြတ်မှလည်းမပူရတော့ဘူးပေါ့နော်အဲ့တော့ဒါလေးလိုက်တာပြည့်တူကဟိုမြန်မြန်ကြီးမချောက်အောင်ကွာတချို့ matte lipstick တွေဆိုရင်မြန်မြန်ကြီးချောက်အောင်အဲ့လိုမျိုးကိုကနှက်ခမ်းတစ်ခုလုံးတော့မပေးသေးဘူးချောက်ပြီးတော့ tattoo ွားတယ်လို့ခံတာဟုတ်တယ်ဟုတ်တယ်ဒီအားဆိုရင်ဆွဲနေလေအခုတည်းလည်းမချောက်သေးချောက်သေးဟုတ်တယ်ပပလေးတို့ကဒါလေးကကြာနောက်တစ်ခုက80ကိုတကယ်နှစ်ခန်းတစ်ခုလုံးပြီးတော့မှမယ်ချောက်မယ်ဟာဆိုတော့အဆင်ပြေပြီးရယ်ပြီးွားလို့ရှိရင်နောက်တစ်ယောက်က120မတော့ခင်ရအောင်လေပြင်သူကဆုတ်တန်အဲ့လိုအထိတ်မှချွန်ချွန်လေးဆိုတော့ကိုတို့နှစ်ခန်းကြီးဆိုရအောင်အရန်ကိုချားတယ်ဟုတ်တယ်ပို့လို့ရ20ဒါလေးအနီလေးအနီအောင်ကြိုက်လားကြိုက်ဘူးညောတက်မျက်နှာလုံးကအကုန်နူးအရောင်နေပဲလုံးနေကြတယ်လို့ဒီမှာအနီအောင်ဒီလိုဒီပထမဆုံးအောင်ကြိုက်ကြိုက်လာရယ်နော်ပြီးသွားရင်ဒါလေးက117ဟိုပြီးတော့ dark တူအောင်ကတော့အားလုံးသိအောင်ပြောမယ်ဆိုတော့အုတ်ကျိုးရောင်ပုံစံမျိုးလေးပေါ့နော်ပြီးသွားရင်ဒီမှာအညိုလေးနှစ်ခုလည်းရှိသေးတယ်။အဲ့ဒါက50နဲ့80အဲ့တော့80ကိုရင်ဆိုမှာ။ Ready အညိုဆိုကြိုက်မှာ။လာတယ်ဒါလေး။ဒါလေးလှလိုက်တာ။ဟုတ်တယ်အဲ့ဒါလား။ဒါလေးလှရင်နော်။ဒါ80ဒါလေးရ။ပြီးတော့50 50
คูเปียวเนี่ยไอ้เตชาไม่มีอังลงท่าว่าใช่เนาะพี่เมย์เสียเมย์เสียใช่เออแล้วเราส่งแต่อย่างไปจ้ะเนาะ155โอเคที่มาอย่างนี้ดิถ้าเราก็นูละแท้มาชื่ออย่างบ่เนาะดีแท้โอ้มันก็อันนี้ชื่อดีแล้วเนี่ยเออตัวยอซูโลเลยอ่ะตะคาลีไอ้หมูตะยองตะคู่ลงยอมซูจินเนาะซูบาโลเลยซะไอ้หมูลิฟติ้งของดันดิเบน้าดิโหเวซูเย็นนะอ๋อปูเย็นมีซูเลยเล่นมาจานูไล่กันอ๋อเล่นมาจานูปูปูจี้เลยโอเคโอเคแล้วอะคูก็เนาะยองนี่ซ้ําปะทาอ่ะเนาะเออดีเนี่ยบายองซูเย็นกองเลยจีอ่ะคุณน่ะดียองนี่ไฉ่เด้เออตูไฉ่ได้ยองนี่เราป่าวซูไปอ่ะมั้ยเนี่ยดูเลยเนาะเออดียองนี่ซูไปมั้ยพี่รู้ရှင်เนาะก็เนาะดีนี่ก็ป้านี่เลยซูได้อ่ะซูป้านี่เลยไล่เอาเลยชื่อซ้องว่าดี170เลยซูเลยมั้ยเออยังอู้ซ้องคุณดียองนี่ซูมั้ยปิ๊งดาซูมั้ยเออซูมั้ยยอง2ยองบาเลยซอ70เนี่ย170เนี่ยแม่ยาเราเลยบาเลยเนาะ70เนี่ย170ไอ้2ยองซูมั้ยแล้วยังอู้ซ้องจีไฉ่ได้70เลยยังซูเลยมั้ยเออนักแข้งนี้กูเนเนนี่แม่6อยู่นักแข้งอสูรได้ยาวอ่ะลิปบามั้ยซูเออตู้มาป่าได้แอปพลิเคเตอร์นี้ก็เลยชุ่นๆเลยป่ะเนาะเดี๋ยวมาชุ่นๆเลยชุ่นๆเลยเสร็จก็เนาะนักค้านฮู้อตวยนี่ทีเดียวเอาไหนไปแล้วสู้เลยอ่ะกว่าดีล่ะก็เนาะทีนี้สุดแต่นี้เนี่ยไปสู้เลยตรงนั้นชิ้นนี้ตีอย่างนี้ไล่ได้แล้วทีนี้ก็เนาะนักค้านนี่กูกว่า2อย่างเสร็จสู้เราอ่ะมายังตะอายเย็นๆหมดเป็นแหละกว่าหลูเผ็ดๆเลยสู้มาป่ะเนาะบลอร์ผิดแต่ปုံสีမျိုးเลยตัวดีอาร์ลีเนี่ยนักแข่งเนี่ยทุจาจักกับแล้วสอป้าป้าลีซูชินเนเนลีซูเลยอ่ะทุทุซูชินเลยရှင်อายายซูเลยอ่ะกวนดีนี่ก็ป้าป้าลีไปซูชินน่ะวินเทอร์โกลสอป้าป้าลีไปเนาะดีนี่อกลงป้าป้าลีไปสอนักแข่งนี่ก็เลยเนเนลีเนี่ยเอลุเผ่นมีซูราบ่เนาะเนี่ยป้อลีซูมั้ยกวนนักแข่งนี่ซูเลยရှင်อเมียนดีนักแข่งผ่องแท้เนเนลีจ่อบีซูเลยนักแข่งลีปูบิ้วจี้ตะโลแท้อ่ะยาแล้วนะก็เนี่ยดูอะไรเหมียนี่ก้นสุดเลยนักขั้นจี้อ่ะอย่างใจนะหมดเมคอัพเลยเนาะโหกูญาณมาเลยโลแอชเช็ดดิอายเลยรู้ทีเนาะเมคอัพเลยเล่นน่ะดิอายเล่นเนี่ยก็เลยไม่เข้าป่าวปูล่องไล่ตาวะเนาะอะคู่ซูท่าล่ะบลูนี่แหละนักขั้นมาทุทุยขึ้นล่ะไม่ผิดปูเนาะโอเคถ้าสมมุติเนาะคุณน่ะจีไฉ่ได้ဆိုတော့90 90လေးကိုဆိုပြီးသွားပြီပြီးလို့ရှင်တော့ကွမ်းက90ပြီးွားရင်ဒီနှစ်ခန်းရဲ့အတွင်းထဲမှာပို့ပြီးတော့အာနည်းနည်းဘယ်လိုပြောမလဲ active ဖြစ်တဲ့ fresh ဖြစ်တဲ့ပုံစံမျိုးလေးဖြစ်သွားအောင်လို့ဒီပန်းရောင်လေးကိုယူပြီးတော့ဒီအတွင်းထဲကိုထည့်မယ်โอเคถ้าสมมุติเนาะนักแข่งนี่2อย่างสักเลยป่ะเนาะเออตลอดแม้ๆอ่ะเทนน่ะป่ะเนาะนักแข่งนี่อย่างสักเลยถ้าเราป้ายอย่างส่วนอนุเย็นมั้ยสักอ่ะมั้ยรู้เทนน่ะมันก็ดีนี่ส่วนเลยกวนอย่างสักตัวอ่ะก็อตาอย่างเนี่ยป้ายอย่างเนี่ยก็สักตัวอ่ะสอดีนึกว่าแหละใช่เหรอสักเลยเนาะดิโลမျိုးสักเลยอ่ะสอยังโกอสินพี่เลยเออดีนี่อย่างเล2อย่างก็บาเลยสอ170เย70เยยังไม่อ่ะเลยเนาะติชามาทาเนาะโอเคถ้าสมมุติเนาะดีนี่ลูกอ่ะปีดไว้ป่ะเนาะเออคนดาวซ้อมนี่เนี่ย setting สวยเพิ่มมั้ยโอเคอ่ะဆိုရင်တော့ကျွန်တော် look လေးပြီးသွားပြီဆိုလို့ရှင်တော့နောက်ထပ် promotion ကြောင့်ထပ်ပြီးပြပြမယ်ဒါဆို promotion အရင်ပြပြခြင်းနေပါတော့အရင်တန်တော့လေကွာလေဝဲစေခြင်းနေကွာတိလားအချင်းကန့်သက်ချက်ရှိရယ်ဒီနေ့19ရက်နေ့ကနေ31ရက်နေ့ဒီပဲရှိရယ်အချင်းကလည်းကန့်သက်ချက်ရှိရယ်ဆိုတော့မဝယ်လိုက်ရမှာစိုးတာကွာတိလားအဲ့လိုမျိုးအဲ့တော့ promotion လေးကြောင့်ပြန်ပြောမယ်နော်အဲ့တော့ပထမဦးဆုံးpromotion เนี่ย fit me doing smooth foundation ไอ้ห่าเนี่ย20ล้านลงช่อเลยใช่ป่ะဟုတ်တယ်တောင်း5000จ่อล่ะตัวไอ้นกูซื้ออ่ะဟုတ်တယ်เนาะ
20%ปีดอลุ่ยเฉยเนี่ยเมเบลลินเอฟฟิตมีพาวเดอร์ฟาวเดชั่น2 วีคเคทลีเอ๊ะหาแล้ว20%ช่อเลยตัวอัตมา20,000 ดอลลาร์นี่เหรอ20,000 ดอลลาร์ไม่ใช่เหรอโอเคปีดอลุ่ยเฉยเนี่ยนาฬิกาจ้าเหรอ20%เออต้องดาวนี้บ้านี่พี่มาอะคือว่าบลาชมานะดาวนี้บ้าจ้าเนาะเออแล้วพี่ตลอดเลยอยู่ใจเนี่ยคุณน่ะเปียตัวนั้น20%ลงเสียงก่อนอะคือเลยไม่ยอมเลยสักตัวอะแหละ SMG จริงอ่ะมันจริงอ่ะโอเคเมคอัพดีไปแล้วชอบเปลี่ยนล่ะสอก็คอมเมนต์นี่ไผ่ลายอ่ะเนาะอะคือบาดีจี้ท่าแล้วไม่ติดอูสอเปียอ่ะมายันละนี่พี่เนาะเดี๋ยวกูเปลี่ยนจี้สู้กุ๊กเลยแล้วสู้กุ๊กกว่าตะแกนั้นเนาะโหอะยังไม่เปียงได้น่ะวะแล้วก็เลยไม่ได้อ่ะกล้วยลงมาสอได้ไปเออคนจี้แกเอาเลยมาจี้เลยมั้ยเนาะ แล้วคอมเมนต์นี่ไปตุยอกลงเจซุมายได้มั้ยไอ้คนพวกอ่ะอะละเปลี่ยนเอาที่ชาใส่ยောက်เนี่ยคาจ้ะอืมดีมากชิดเตจีอ่ะชิดๆเต็มมาแชร์ได้เนาะไอ้เกฟเวอร์วีริโอแหละเฮาญาติพี่เลยเมกอนตองกุเมียใช่มั้ยไอ้หาโห product นี่จองมั้ยโอเคอะคู่คนพวก ขนาดนี้เลยရှင်เมกอนต้องกูเมมั้ยไอ้ห่าโหผีอ่ะมั้ยไอ้ห่ากูผีได้ขาจ้ะเลยရှင်คนพวกอะคู่ก็จ้ะรอก็จีเอเพจมาเลยไลฟ์ก็ลงเนี่ยกวนเพจมาเลยลงเนี่ยแม้มาเซเลบริตี้มาลงเนี่ยสอเพจก็เลี้ยงกูมาลงเนี่ยแต่แม้ผีได้ขาจ้ะเลยရှင်คนพวกมีบลิ้งนิวยอร์กเนี่ยมาเพจออกมาผีอ่ะมั้ยเนาะไอ้ห่าผีมาซะคนพวกคอมเมนต์เนี่ยกิฟเอาท์เวย์มาอะจ้องมาผิดเลยป่ะเนาะไอ้ห่า พี่โหแชร์มาอย่ามาเนาะโอเคแชร์ไปได้ป่ะดีไลค์ดีไลค์โกไลค์แชร์ให้ลงไปป่ะอ่ะมากูโชว์ซวยหาเลยป่ะมาอย่ามาใช่เนาะโอเคเอาก็โมโกเลตะคู่ซะไม่ได้อ่ะเนาะแล้วเจ๊ไม่ไปป่ะโมโกเลตะคู่ก็ทำมาเมโกก็โอ้ซอรี่ฟอลซีสแลชลิฟต์มาสคาร่าอาจารย์นี่มั้ยเนาะ ยัดตองก่อได้เฉยมาบลูมิ้งเอฟเฟคเลยยาสิเลยเนาะเออทีฮะปฐมเมโกงก็บาเลยสอกว่าคุณน่ะต้องยาเกเรดีฟอลซีแลชลิฟมาสคาร่าก็ยัดตองทีฮานี้เนี่ยยัดตองก่อเลยสิบลูเอฟเฟคเมโกงเนาะบลูปုံสันမျိုးอ่ะก็คุณน่ะပြောไล่ตีอะไรเลยเนาะเออบลูปုံสันမျိုးนี้ยามาเลยอะไรนี้พี่ๆมาพี่ได้ขาจ้ะเลยสิเมเบลินี่ยกมามาเยเพชิเอามาเลยตั้วพี่ไปยามาဖြစ်ไปเลยเนาะโอเคพี่ๆพี่รอนอกตะคู่ถัดไปไปบ่าว นอกตะคู่อ่ะนอกตะคู่อ่ะมาเลยสอคุณดูดินี่ต้มปะตัวได้ปิซซี่เล่ดิชื่อเหรอเนาะไอ้ปิซซี่เล่เนี่ยมามาอธิกต้มปะตัวได้ปิซซี่5မျိုးเนาะไอ้5မျိုးပြမယ်အဲ့တော့တိမာပါเนาะကျွန်တော်ထပ်ခါတစ်ခါခဏခဏပြောထားတာဆိုတော့အားလုံးပဲအဲ့ဥစ္စာတော့မှတ်မိမယ်လို့ထင်တယ်အဲ့တော့နောက်တစ်ခါထပ်မိပါမယ်ကျွန်တော်ဒီနေ့ต้มปะตัวได้ product Maybelline product စီတွေရမှာအဓိကต้มตัวได้ปิซซี่5မျိုးပဲပြပေးပါโอเคအဲ့တော့ ถ้าก็ดุติยาเมกงบ่เนาะแล้วตติยาเมกงเนี่ยเนี่ยเล่ผีจ้ะบ่าวะสอโอ้อภีตีตาจินตู่ๆบ่าอิญซงผีไปได้ตัวนายมาဖြစ်ပါတယ်ပြီးတော့အဲ့ဟာကို Maybelline ရဲ့ products ရဲ့ giveaway လေးရမှာဖြစ်ပါတယ်ရပါဟုတ်တယ်โอเคအဲ့ဆိုနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုပြောပါအောင်ဟုတ်ဒီနေ့ကွမ်းအယောင်ဆက်ပြသွားတဲ့ Super Stay Matte Ink Lipstick အဲ့နှစ်ခန်းနေနှစ်ယောင်ရဲ့ 2ယောက်ရဲ့နံပါတ်လေးပြပြရပါဘာနော်ပြန်တည်အောင်ပါခုနကပြပြီဟုတ်တယ်လုံးဝတင်ကြတော့ပြပါဆိုဒီဟာမေးမယ်ဆိုတော့ကျူတည်ဟုတ်တယ်ဟုတ်တယ်အဲ့တော့အခုကြီးကိုစိုးသွားတဲ့နှစ်ခန်းနေအယောင်နှစ်ယောင်ရှိပါတယ်အဲ့အယောင်နှစ်ယောင်နှစ်ယောင်လည်းကွန်ခုနကတော့ပြောလိုက်တယ်မဟာလွယ်တယ်လို့ဖြည့်ပေးလို့ပြောလိုက်သေးရဲ့နော်အဲ့ဟာလေးဖြည့်ပေးပါโอเคဆိုတော့ညနေ6တောက်ချင်လို့6တောက်ချင
ยังเปลี่ยนแล้วเจ้าว่ายีสาวไว้ที่มองพ่อมาของเต็มไปเนาะ sorry อะไรซูเปอร์สตีอาตาจะบอกเออคว้าได้มาเลยมันไปเออ
မာကိုဆိုရင်တော့အမြဲတမ်းအဲ့လို class တွေပါဆိုတော့ဟုတ်တယ်ဟုတ်တယ်ဖအရာလေးကြံခဲ့ရလေးနော်အရာလေးကြံခဲ့အဲ့လိုမျိုးကြီးလုံးကောင်းကွာတစ်ခါလေး wine တောက်တာတော့ပါဆိုတော့အဲ့လိုမျိုး class ဆောင်မှာကြံခဲ့ရအဆင်မပြေအဲ့တော့အခုကကျတော့ကတို့အာဘယ်လိုပြောရမလဲ max စီတက်ရတဲ့အချိန်ဆိုတဲ့ခါကျတော့ max စီတက်လို့ရှိရင်လည်းဟိုမလှမှာစိတ်မပူရတော့ဘူးဆိုတော့အရန်ကို dispersive mat in ကအဆင်ပြေ okay အဲ့တော့6တက်ထိဆောင်အောင်ဟုတ်တယ်6တက်ထိဆောင်အောင်မယ်ကတို့စိုးပြီးသွားလို့ရှိရင်တော့နည်းနည်း content နဲ့2မိနစ်လောက်ဆိုလို့ရှိရင်တော့တော်တော်နှာခမ်းမှာဆွဲသွားပြီเนาะပြောအစီပါတဲ့အစားအစာဆိုတော့မရအောင်ဒါပေမဲ့ဘယ်နှာခမ်းဒီ mat lipstick တွေမဆိုကွာအဲ့လိုနည်းနည်းစီပါတဲ့ဟင်းနေနဲ့စားမိလို့ရှိရင်နည်းနည်းတော့ပြတ်တာမျိုးတွေရှိရပါဘောเนาะအဲ့ဒါလေးတော့နည်းနည်းလေးသတိထားပေးရမယ်အဲ့ဒါပဲเนาะအဲ့တော့ကတို့အလှပြင်လို့လဲပြီးသွားပြီဆိုတော့ဒီနေ့ look လေးကိုလည်းအကုန်လုံးသဘောကျမယ်လို့ထင်တယ်အဲ့တော့နောက်ဆုံးအနေနဲ့ကတော့ promotion လေးနောက်တစ်ခေါက်ထပ်ပြီးတော့ပြပြပေးခြင်းပါတယ်ဆိုတော့အရန်ကိုဝယ်စီခြင်းနဲ့မိမှလည်းစိုးရယ်ပေါ့နော်ဝယ်ဖို့အဲ့တော့ဒီမှာ promotion ကဒီ fit me dewy and smooth foundation နောက်ပေါ်ကျတော့ပြီးတော့ fit me two way cake powder foundation အဲ့တော့ဒီနှစ်ခုက 20% off ရမှာအဲ့တော့ပုံမှန်ဒီဥစ္စာ16,000ကို12,000ကျော်နဲ့ရမယ်ပြီးလို့ရှိရင်ဒီ powder foundation ကကြတော့16,000ကျော်ကို13,000ကျော်နဲ့ရမှာဆိုတော့အရန်ကိုတန်တယ်ပြီးတော့နောက်တစ်ခုကကြတော့ဗာလဲဆိုတော့ super stay matte ink ရဲ့နှက်ခန်းနေနှစ်ချောင်းသူကကြတော့နှစ်ချောင်းလုံးဝယ်မှာ 30% off ရမှာเนาะတစ်ချောင်းနဲ့ပေါ့လို့များနှစ်ချောင်းဝယ်မှာ 30% off ကို3000နီးပါးကိုကျွန်တော်က19,000ကျော်လေးပဲကြတော့မှာဆိုတော့အရန်ကိုတန်တယ်အဲ့တော့ဒီအခု discount ရှိတာကဒီနေ့19ရက်နေ့ကနေစပြီးတော့31ရက်နေ့ဒီ December 19ရက်ကနေပြီးတော့ December 31ရက်နေ့ဒီဆိုနေနေတော့ကြာရက်ကပြီးသားဟောကြာရဆိုရင်မဲ့လေဘယ်လိုဖြစ်အမြန်ဝယ်ကြပါပြီးတော့အဲ့လိုဟိုခရစ်စမတ်လဲလာတော့မယ်ပြီးတော့နယူးယားလဲလာတော့မယ်နည်းနည်းဟိုအရင်တော့ကလို့ကိုဗစ်ကာလမလို့ကဲလို့မရပါမယ်ကွာကိုကိုကိုချစ်တဲ့လူတွေနဲ့ကဲခြင်းနဲ့ဆိုရင်လေဟုတ်တယ်ဒီလိုမျိုးမေးကပ်လေးလို့ဝယ်လို့ရပြီးတော့အိမ်မှာရှိတဲ့အမတွေအမေတွေတငယ်ချင်းတွေကိုလည်းစောင့်ပေးခြင်းနဲ့ဆိုလို့ရှိရင်လေခုကအရန်တန်တဲ့အချိန်ဆိုဝယ်ထားတဲ့နဲ့အဲ့တော့တချို့ကကြတော့မမဝယ်လို့ရမလဲဆိုတော့မတိသေးအခုမှဝင်လာပြီးမတိသေးတဲ့သူတွေလည်းရှိနိုင်တယ်အဲ့တော့ကြီးကမမဝယ်လို့ရတယ်ဆိုတာမမဝယ်လို့ရတယ်ဆိုတော့ကျွန်တော်အခု link တွေချပေးထားပါတယ်နှစ်ခုချပေးထားတယ်တစ်ခုက www.lasource.com.mm အဲ့ဟာကကြတော့ Maybelline ရဲ့ official website ဖြစ်ပါတယ်အဲ့မှာဆိုရင် account နဲ့ sign up လုပ်ပြီးတော့ဝယ်လို့ရတယ်အဲ့မှာဆိုရင်ပထမဦးဆုံး sign up လုပ်တဲ့25ယောက်ကို Maybelline ကထပ်ပြီး giveaway ပေးမယ့် season ရှိပါတယ်သို့မဟုတ်အဲ့လိုမျိုး account တွေပါရရအရင်ရှုပ်တယ်အဲ့လိုမျိုးကောက်ကူဝယ်ခြင်း page ကနေမှားနေတယ်ဆိုရင်လည်းအဲ့ link လေးကိုလည်းချပေးထားပါတယ် page မှာပဲထပ်ပြီး order form နဲ့မှားလို့ရရရှင့်ဒါပေမဲ့အဲ့ဟာကြ giveaway မရဘူးမရဟုတ်တယ်အဲ့တော့ဘယ်လိုဖြစ်တော့ခုနက link မှာတောင်းဝယ်မယ်ဆိုလို့ရှင့် order form ဖြစ်ပဲနဲ့ lasos.com ဝယ်မယ်ဆိုလို့ရှင့်သူက25ယောက်ကိုပထမဦးဆုံး25ယောက်ကို giveaway ပေးမှာဆိုတော့ဘယ်လိုဖြစ်အရန်ကိုအဲ့မအရင်လုံးတဲ့နဲ့ဟုတ်တယ်ဟုတ်ဆိုတကယ်လို့ကိုကကွာဒီနေ့မဟုတ်ဘဲနဲ့နောက်ရက်တွေကြာမှဆိုရင်ဒါဟို page ကိုပဲတောင်းရင်တောင်းဖို့ဟုတ်တယ်အဲ့တော့ဘယ်လိုပဲဖြစ်တော့အခုကကြာတော့လေဟိုကြည့်နေတဲ့တွေလည်းများတယ်ဆိုတော့အလူရက်တွေဝယ်ရမှာကွာအဲ့တော့မြ мян လေးမှာပေးပါမြ мян မှာမှသာကွာတို့လိုချင်တဲ့ foundation အယောင်တွေရမှာအဲ့တော့နှာခမ်းနေဆိုရင်ဟုတ်တယ်နှာခမ်းနေရတဲ့အယောင်တွေအများကြီးဆိုတော့လိုချင်တဲ့ဟာမရလိုက်မှာဆိုလို့အမြန်ဆုံးမှာပေးချဖို့တော့ကွာတော့ပြောချင်ပါတယ်အဲ့တော့ကျွန်တော် selfie လေးရအောင်ဟုတ်โอเคโอเค selfie time ဟဲ့နည်းနည်းလေးမပြုံးတဲ့ဟာလေးရချင်အတီးလေးလားနည်းနည်းခြေတယ်โอเคโอเคနောက်တစ်ပုံထည့်မယ်သုံးပုံရိုက်မယ်နော်နောက်တစ်ပုံနည်းနည်းပေါ်တော်တော်လေးရိုက်မယ်မနော်ရှာလေးထုတ်လိုက်မယ်โอเคโอเค 1 2 3โอเคโอเคအဲ့တော့ဒီနေ့ကအရန်ကိုလည်းပို့ပေါ်ပါဖြစ်တယ်ကွာဒီနေ့စပြီးတော့ဂျီနေ့ပထမဆုံးစပြီးစောင်းပါတော့နည်းနည်းစိတ်ပူနေဟဲ့အစင်ရောပြေပါမလားမသိဘူးဂျီကအများနဲ့ကွာအင်တာဗျူးရမှာတော့နည်းနည်းအေးရောလေကိုကသာရောက်တဲ့ခန့်ပြီးတော့အစင်ပြေပါမလားဒီနေ့အရန်အစင်ပြေရဲ့အရန်လည်းပျော်ရဲအဲ့တော့ဂျီကိုလည်းကျေးဇူးများကြီးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ကွာလေအဲ့တော့အခုဒီကွန်တော့ရဲ့ live လေးကိုကြည့်ပြီးနေတဲ့သူတွေအကုန်လုံးကိုလည်းကွန်တော့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒီနေ့က promotion တွေလည်းရှိတယ်အဲ့တော့ discount တွေလည်းရှိတော့အားလုံးပဲအမြန်ဝယ်ပေးဖို့လည်းပြောချင်တယ်ပြီးတော့ဒီနေ့ကွန်ပြင်ပြခဲ့တဲ့ steps တွေကိုအကုန်လုံးကလည်းနားလည်မယ်လို့လည်းထင်တယ်အဲ့တော့အိမ်မှာလည်းပြင်ကြည့်ကြပါတကယ်လို့ပြင်ပြီးသွားလို့ရှိရင်လည်းကွန်ကိုလှမ်းပြီးတော့ပို့ပေးလို့ရပါတယ်ပြီးတော့နောက်ပတ်ဒီမှာလည်း master class တွေဆက်ပြီးရှိသေးရမလို့ကွန်တော့ရဲ့ page လေးတွေရော Maybelline New York မြန်မာရဲ့ page ကို like and save first လုပ်ပေးဖို့အတွက်ပြောချင်ပါတယ်အဲ့တော့နောက်အပတ်မှာကျတော့ဒီနေ့က19ရက်နော်အဲ့တော့နောက်အပတ်26ရက်နေ့မှာလဲကွန်ရဲ့နောက်ထပ် master class live လေးရှိတော့အကုန်လုံးပဲလာပြီးတော့ join မှုအတွက်ကိုကွန်ပြောချင်ပါတယ်အဲ့တော့နောက်တစ်ပတ်ဘာ look ပြင်မလဲသိပြီလားနောက်တစ်ပတ်ကကွန်စဉ်းစားနေတော့ဟုတ်ဒါပေမဲ့မတူတဲ့ look တစ်ခုပါပထမအရင်တစ်ပတ်တော့ဆိုလဲ urban girl ဟုတ်ဆိုတော့ဒီက winter glow look เนาะအဲ့တော့နောက်ထပ်လဲနောက်ထပ်ခမမှလည်းတစ်ခုပေါ့เนาะအဲ့တော့ဆောင်းကြည့်ပါအဲ့တော့အားလုံးနှုတ်ဆက်လိုက်ရအောင်ဟုတ်เนาะအဲ့တော့အားလုံးပဲတတ်တာ